Free Myanmar movie upload. Please subscribe my B channel. Thank you for watching. ชีวิตไม่หาชีโบไปลุเชอลิจวาจิลุลโลโบลิโดลิเพฟฟ้าเมตตอกีไปเนจวาจิลุลโลโดเดตวยิงงกตอกเมเปอัตเตนไปเนจวาจิลุลโลจวาจิลุลโลจวาจิลุลโลจิจิเจเจโยเมเฟนเนแฮนเดลุเมจวาจิลุลโลจวาจิลุลโลมาลุยาราคงมาบีมาลุยเนโชเมจวาจิลุลโลจวาจิลุลโล ชิมยาอังเบชกงจาบิลุเชอังเลจวาจิลุลโลเฮเมนอจาจาบอมเมตอกีไปเนจวาจิลุลโลจันจิมาตันยีตวาเมเอติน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 ไปเนจวาจิลุลโล ကောင်းလေတန်ရပြီစိတ်ထဲမှာကြည်လင်လက်ဆမ်းသွားတော့မျိုးပြတိုက်တည်ထဲမှာမွန်ချက်ခဲ့သမျှအခုလိုကံရည်ပြင်ဖြတ်ပြီးတိုက်လာတဲ့လီလေးကိုရှူရှိုက်လိုက်တော့မှာဘဝကဘူးအသေးပဲရှိတယ်အဲ့ဒါကြောင့်မလို့လေဘင်္ဂါလီစာဆိုကြီးရာဗင်ဒရာနတ်တကူကသူ့ရဲ့တက်တီးကူပြပြမှာဝေရတော့ကောင်းအားတော့အစားတော့ကျွေးဖို့ဆိုပြီးခေါ်လာပြီးတော့အစားတော့ကျွေးမှာလားလေးတိုက်မှာဟမ်ဘယ်လိုလုပ်
我老毛哪来管？我老毛哪来干毛的了？你咋来没问呢？谁老比我们的吧呢？哪里？谁人家叫过来？谁你把我打？妈，你老早有小比我们的吗？你妈有带米流行摇来了啦？你有他妈家业他的？哎，家有问带米摇的？哎，家是不老来对了？对的哩，妈，这妈家的哩，新家庭俺是老不得呢，俺先对的，啊？对的呗，俺没有家的，哎妈，这样子的，喏，这看到哩，他们那个有抢抢机时间了，你家有输了，哪里了？这妈哎妈的。冰冻当中的家里，生了水老些的啦。哎，家里是呀，真的真的，什么空调都过了，好那嘛，太大了，地家好住啦，什么没有了嘛，好呢，喏，真的温度不来路呀。给吧，嘿，多加吧咯，妈妈来去打，提供看明年的，啥家是啥好喏。哎，那等你等咯，你把啥买？你妈说的喏，眼看某地也买，交通也买，都走也买，那啥买？给吧，嘿，你追进来了追。对的，喏，掉了几票嘞，杀了最最的，哈哈哈哈哈哈！对的，对的，对的，要你，没有一来就没杀你，没有单包杀么啦，接货杀么，发路了到么啦，俺来追没呀？单包追没？啊，接货那杀没过？哎，哥，哥们，这屋里单包的是哪里？多大的呀？没有动杀价的杀价的吧？嘿，你那阿弟老妹儿来谁付钱的呢？喏，好的好的，你那妈的谁付来的呢？师傅的嘛，用这一把。师傅了，我们面不洗，夜里面面不的。那不要师傅做了，没啥不会呢，多啥都行，努力的。哎，没啥呢，没弄把米就追没。啊，搞的瓜，阿大哥，我厉害搞的，对，我都跟啥嘛？我都跟啥嘛嘞？用这一把。给吧，牛，你太搞那些东西了。Hello， 西多纳瓦拉什 ，OK，
这么对我啥到看都看了，平时没看完了。啊？去哪里呢？你那个啥嘛嘞？哥俩啥啥嘛啦？这边啥啥嘛啦？哥俩啥啥嘛啦？嘿，我哥也啥啥嘛了。那这边啥啥没？啊，好比。好嘞，你那边的哥俩啥？这边啥？他也啥啥嘞？都没有这种给他来吧？喏，这么嘞，咱俺们那镇上有哪个没？OK， 哦，这么的没买他来吧？这么的没呀嘞，母女的是哪些 ？OK。Hello， Trader 家啦。啊 ，OK， 哎嘛，把啥道理面呀嘞，提前弄。呀？啊 ，No， 以前啥的呀，伊嘞，那不就啥啦，油呢？就那罗油罗个个啥哩味道不？OK， 加尼萨、葡萄牙萨、印度萨，好比要三万了，都要退吧？伢嘞，都在咋了？楼下嘞，不罗嘞，亏追路伢了。哦，哎嘛，亏的欧嘛，都熬那没他的。哈哈哈。OK， 过三分钟来来没？这老难没？威严出口嘛？听见没有？光来亏他走，打呗。没个理得意呀，这个，你看把地都来几年了，比我得意。啊，我这内容啊，干嘛嘛啊，历年看内容，你这里漂亮不？我一做就对比着我，呆呆露皮的。哎，你说这把地都没，别这样为难了。看我动作，我演哪个？我都不这样子演了。咱那那爷爷高就那个，白鸡眼不勒地难过的，那真的压着的呢，哪来了？哈，白鸡眼不勒地呢？好的，真的压着了，真的。嘿，哈哈哈哈哈哈！我嘛为伊压的过。哈哈哈哈哈哈！要家里伢的，一些欧西伢对啦，不真伢的，还提出来就留米表的，还讲伢的。你说就你都不做啥啊？阿妈哩啊，都放在楼面里，在哪多啊那里？俺这都没到半年路，路近那个还有说的啊，还得路别的来。你说就咋说就来？哦，那对的，今年多少啊？我还别说的回来的呀，来今年说就来吧嘿，等一下我再来试一下吧。等一下我再做任务，就说别的来的。嗯，阿妈哩，别呀别。哦，你阿哩都回来的。家里水气没倒下，水不起哩，水不起。哈哈哈哈哈哈！哎呀，你没事就对着干嘛的呀？八匹多啊！八匹多啊嘛的，俺哪有啦？你这家都没跳有吗？咔咔呀呀的，又来了。阿拉说的干，哟！哪里干过去？哦，大奶奶，这么白吧啦？哈哈哈！如今白嘛不？不是嘛？咱没有说的就是嘛，阿娘爱死的。咱们那个老没养，不过七八的都卡的也比我们养。嗯，我嘞？不掉了。要你不？哦，标吧没，标吧没，标吧没，飞吧侬。给啥币？标了。阿哥嘞，今麦七八嘞。对。阿哥七八嘞。你，哈哈哈。阿哥七八嘞。这标，这标。阿哥今麦七八嘞。阿哥七八嘞。你也说就干嘛的？我回来的，回来了不？但是你说就啊？但那不讲你，哎妈，咱们说就以为公伢子就是的，明明啊，得老得公会比的，哈哈哈哈哈哈！
嘿，你爱说就别背来着，你搞呀，搞不住他哟啦。搞不着了，别用嘞嘿，啊，恁恁那着哩，今年还背来着不哈？嘿，我给你拿过来。你还地震了啦？地震了吧？嗯，你还地震呢？说嘞，啊，别别呀了嘛，不嘿。呀，你老真的是就都比比比输了，都没呀怕变白马的。要不然妈妈比啊，妈妈比啊，路真啊，妈妈输都比不胜的嘛。这个呢？这个妈妈比啊，这大老远就你去那泥土那地方。妈妈来接你哇！哎呦，妈妈来，我太阳太卡地啊，老爷。呀？老古啦？哦不不不，老板老板，妈妈来接你呀，阿龙老板。哈哈哈！你阿龙老板开来个？哦，你阿来？阿龙你阿来，今年比你开我妈不哈？嘿，阿叔，阿公你你最爱说句话哦。他哪有狗哩？你没阿哩，哪有哩？他把狗狗喂的呀！你阿哩，我见别人，我阿哩都得要收留些哩，谁晓得的？对啦，对吧？那吧，是他表妹我啊，我今天来玩发呆。哎呦，我的娘！哪有阿爸拄着拄着拄着了？今天不拄嘞，拄不？拄嘞没嘛机会了，阿飞家的最近。哈哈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 哈妈妈有哪啥哩？妹妹，姐，你这面就啊失败了。哦，妈妈耶，是啥药来呀？马斯洛哩，是妈妈来那说他啦？这面就没，这面老妈妈耶。哎，他说你有啥的？嗯，好，啥发现了？喂，俺娘那家 A 边老家没呢？哪边楼？俺娘家 A 在里面，几块地在村里头，是这么吹的。奶奶啊，一直有 B I 呀？啊？偏南南没？对。啊？一直有 B I 在偏南南没？没哪路？偏南南路里呢？一直有 B I 路里呢？哪家嘛？哈，他说那 A 看在另外对面先，另外对面。另外对面的爸爸的外公。他们也是说这个是的，那条鸡屁股没给杀，那是天天。不是，人家在做那个药。哦，没得错。都跟你说了个，哎，公司啊，公司啊，这个，人家不来这做那点药吗？可是危机啊！我这个是收回来的，我的哥。哎，那张新闻表那个，先老板们纪念，我批准嘛的，过老板他刚走了。大家来美国谁最近喽？到美国那个谁最近喽？都给我。哎，谁是他妈的代表？先谁不是阿龙啊？对的嘛。你人？对啊，今嘛我谁就身上拉别的钱。好了。啊，今嘛你来打不？把这种人来得来说，先阿非干嘛？骂他的，直接的写下去了的。刚骂跑步，说的什么？人来干了。人来，人来，阿鲁马哥要变的，那我来哪变的？都变了，俺身份上还得下几万的，这边下一百块。这么讲嘛，我们这一百五，没付谁没命没来过，还俺来人来打破。没哎，阿非干谁？这里写下谁要来人？你谁在？这位哪位？比如个，
ကျေးဇူးအစည်းလဘောပေါ့အကျန်းဝတ်တဲ့ဘောပေါ့ကွာနော်ဖဖေနဲ့မမေแม่ตะมี้เลยหรอตะมี้เลยแกทำไมไม่เหนียวซาวเฮ้ยแล้วมันมาอย่างไรตะมี้จะไม่รู้เลยตะมี้หลอหลอท่าล่ะหลอท่าล่ะตะมี้ใช่ทีนี้คอมพิวเตอร์เต็มแล้วเปล่าหมดแล้วบิ๊บบิ๊บเลยตะมี้ปูซาจาชื่อโหลฮะอ๋อแล้วตัวนี้เปียวนี่เปียวตะมี้เสียกายอ่ะเลยยังหมดแล้วนี่บิ๊บบิ๊บเนี่ยจ้ามาสู้แล้วเลยตะมี้ก็สุบๆมาแกအမေဘယ်လိုကမ်းမျိုးကိုသိရင်ဟိုဆက်တိုလန်ကူဇာတော့ပေါ့ဗျာ။ဟုတ်တယ်ကြီးရယ်ဆက်တိုလန်ကူဇာတော့မိန်းကလေးမောင်လာမာစီတီတရီဆန်ရက်ဟိုမိမရလဲတမီးရလဲကားဆိုလေမိမမကြိုက်တာမြန်မာနိုင်ငံမှာလေတမီးစီရက်ကအမြင့်ဆုံးဖြစ်လေကောင်းတယ်ပဲ။ကဲတမီးတော့ပေါ့အဲ့တော့ကကပန်းပန်းရှိတယ်မတော်ကကုမ္ပဏီတွေမှာရှိတယ်ကတ်လောက်တွေယူပြီးတော့အမြင့်ဆုံးကားကိုမပြီးဘူးနော်အဲ့ဒါဆိုရင်ကားဆိုလို့ပြောရအောင်မရှိပြောမယ်တမျိုးတင်မစုစရာစိတ်မတပီးစားအင်းရှိတယ်နော်ခွန်းလားအဲ့ဒီတပီးစားရှိတဲ့စိတ်လေးတမီးစီမဲ့ကမင်းမဲ့တလုံးလားမလေးမာတဲ့စရာလေးနေပါမယ်ဘာကြောင့်စဉ်းစားရအောင်မမေးအေးစဉ်းစားမလေးဒီလောက်နေပဲတော်ပါဘူးနော်တွေ့လိမ့်မမေးတားရမယ်နော်အေးအေးခတာพี่ๆลงจ๋าเนาะพี่ๆลงจ๋าแกเนี่ยบาลงน่ะแหละบ้อหลุบาเปียบ้อหลุบาแม่นแหละจ้ะสิเปียล่ะไม่รู้ไม่รู้เดี๋ยวกากระบอกจ้ะโหยงี้งัดปิสิมามาเลยสิจิตตุยีซาหลุนูยั่วยั่วนี่มาเนาะไม่แตกเลยหลุตบอทาไม้งัดปิสิดิกวยกูน่ะแหละแกโบลีฮะกูชาท่าได้ไอ้ลีฉี่นี่กูชาท่าได้ไอ้ลีอ่ะไม่ซู้หรอกฮะだめねไอ้ลีอ่ะเนเน่เต้นี่หรอลีกูแลกูลีจังตีตาเบ้กูลีอ่ะแท้ชูโหลไม่ว่าอูผิดนี่ล่ะอ๋อน่ะกูจังจี้ๆชาบ่กูเนาะอุ้มลีปูลีเยกูแลกำมันกะนะเนอะล้อ30ลุกจะเวรไล่ย่าดาวะจี้ไล่ย่าดาวะอืมแต่มานอกส่วนนี่ลีปูลีไม่ปูเน่กูลีจี้ๆใจยินจี้ๆเวรไปเมเนาะเอ๊ะโอ้นี่บลาจี้ล่ะไจ้เลยโอ้โหป้าก็อย่าไปเบียวอ่ะอ๋อป้าก็จะเบียวด่าหมอกูปูลีเนี่ยปูลีตัวกูนี่กูขี้ไม่ไจ้จี้นี่ชับพี่นี่ชับพี่พี่ไอ้ชื่อมาเยกูกันเยกูกันอ่าชิ้นแบบมากอกุ้ยเตซาลิงกอกุ้ยเอ้กอกุ้ยเตซาลิงไอ้ขาวหมอยะยิชิ้นหมูกล้วยมาผอกหมูปูลีชอบปะยะเปลี่ยนเลยไอ้ขาวหมอชิ้นล่ะยงนี้ไปเลยปูลีหุล่ะกูเบียวได้รู้สูยเนาะသိစိတ်တိုင်းညမဟုတ်ပြီလေစိုးလုံးစိုးဖို့ကိုရဲ့အဲကိုကိုလေးကလေကိုတစ်ကြီးကြီးပြောတာမဟုတ်ဘူးနော်ကိုအဲ့မော်မြမပြီမချမ်းသာဆုံးတော်တန်းစင်းဝင်တဲ့ကိုရဲ့အစင်တန်းကိုရဲ့ဂုံဒိတ်ခါကိုကြည့်ပြီးကိုလေးကပြောရတာကိုလေးပြောတယ်မှန်ပါတယ်မှန်ဒီမလိုက်တာကွာပြမလိုက်တာဟာတော့ကျောင်းကိုလေးကပြောတယ်အိမ်ကျောင်းတော့မယ်ဆိုရင်ဆယ်ရလူတမလေးပါလေငှားပါဆိုတော့မငှားဘူးတော့ကိုကိုယ်ပြန်မှန်းနေရလီကန်ဟမ်လီကန်ဟောင်းဟိုကျွန်တော်လေဒီလီယာတန်းပွင့်ဒီပွင့်ပြဒီလီယာอืมမှန်ပါတယ်ခုမကြည့်လိုက်ဟမ်ဟမ်မင်းဟာအရောမာသေးကွာနည်းနည်းတော့ဖူးနေပြီအဲ့ရပေါ့ဗျအဲ့ကောင်မလေးကျွန်တော်ကြောက်ပါဗျာတွေးလိုက်တာနဲ့အတင်းကိုလိုက်လိုက်ပြီးတော့ရည်စားစကားပြောတော့တာပြီးတော့လေကျွန်တော်မှမရရင်သူ့ကိုယ်သူတတ်သိမယ်တကယ်ကလုံနေလို့နည်းနှောထားတာအခုတော့ဗျာကန်စာတာဘလို့ဖြစ်နေမှမသိပါဘူးခြေလန်းတလန်းလှမ်းလိုက်တိုင်းမိကလေးတယောက်ကအတင်းကိုလိုက်လိုက်ကြိုက်တော့တာပဲ
တင်းညပါနေအဲ့ဒါဦးလေးစွန်းလို့မင်းလည်းစွန်းတာပေါ့ကွာဦးလေးစွန်းလို့မင်းလည်းစွန်းတာပေါ့ကွာစွန်းတာစွန်းတာလို့ခေါ်တယ်ဒီမှာငါကမင်းလို့ရှစ်တလန်းလှမ်းကြမလို့နောက်တလန်းဆုတ်တာနဲ့တယောက်နောက်တလန်းဆုတ်တာနဲ့တယောက်ဟိုနောက်တလန်းဆုတ်တယောက်အဲ့ဒါကြောင့်မလို့နောက်လဲသွားတာပေါ့ချာပြီလေဟိုနောက်မလဲလဲကြည့်ရသေးတယ်ကော်ပါလေးတွေများတယ်စိတ်မချစိတ်မချလို့စိတ်မချလို့ဟုတ်ပြီဟုတ်ပြီဟိုဝင်ဝင်သွားပြီတွေ့လားဝင်သွားပြီအဲ့ဒါဒုက္ခပဲဗျာကျွန်တော်လေအဲ့ဒီကော်ပါလေးနဲ့ချန်နင်းနာချင်းဖြစ်ရတော့စိတ်ထဲကမလုံခြုံဘူးဖြစ်နေတယ်ဘာဖြစ်လို့ဘာဖြစ်ရမှာလို့ဟိုကြာဟိုညာဘက်ညာဘက်လေချန်စီကိုကြော်တက်လာပြီးကျွန်တော်အိမ်ခံနဲ့ရောက်နေဘယ်လိုလုပ်မလဲအဲ့တော့လေလုံညွေးလေးပါလေခေါ်ထားပါပေါ့ကွာနေဟိုလေဟိုကောင်မလေးလေးကကျွန်တော်တွေ့မကြိုက်တဲ့ပီယာစီလေးပါလေများမရှိဘူးအဲ့ဒါတော့ no ပါအဲ့ဒါတော့ no ပါငါလည်းအဲ့ဒီဆေးကိုလိုက်ရှာနေအခုချိန်နေရှာမတွေ့သေးဘူးငါလည်းကောင်မလေးလေးကြိုက်မှကြောက်လို့ကြောက်ဘာဖြစ်လို့ကောင်မလေးလေးကဟိုကဆွဲလိုက်ဒီကဆွဲလိုက်ဟိုကဆွဲလိုက်ဒီကဆွဲလိုက်နေကြာရင်လေငါရှည်ထွက်လာပြီငါရှည်ထွက်တယ်နှာခေါင်းအဲ့နှာခေါင်းရှည်ထွက်ရုံနဲ့မဟုတ်ဘူးနော်ကြီးပါကြီးနေတာတို့ကြာနေကြလို့ရှင်လေနိုင်ငံညာဟိုချီလင်းတောင်တဲ့အသိတွေပါကြီးအူလီနှာခေါင်းမှာလာတက်အောင်မှာဟာအဲ့ဒါဟိုကကန်ဖောင်းရဲ့စတိုင်ကကန်ဖောင်းစတိုင်အဲလူကြီးမရဘာတွေတိုးတိုးနေကြရလဲဗီဇာစားအောင်လာခဲ့ကြအမေဖုန်းဆက်ပြီးနိုင်ငံညာကိုလမ်းမာလိုက်တာအခုပဲရဟရင်နဲ့ဆင်းမိလာဖို့ပြီးသွားဦးတော့စားအောင်လာခဲ့တက်နိုင်ငံညာမှာတော့ဗီဇာနဲ့တော့စားပဲတော့စားပဲတကားပါဗျာနာဦးကလမတယောက်စီကနေကိုဘိမုံဝင်နေကျွန်တော်တွေ့တာပဲတူတူပြောစမ်းပါဟုတ်ကဲ့ပိုင်းကြားတော့မယ်ပွင့်ပြီးအားနေတော့ကြားတော့အောင်မယ်ကြားပါမင်းတော့တမီးညဒေါ်လေးလမ်းထိပ်ကလက်ဖဲဆိုင်ကဝင်လာတဲ့အင်ဂျာကွေ့ဟောဟောကနေကိုစားဒီမလေးအင်ဂျာကွေ့ရတော့ share နော်ဒါကလားအင်ဂျာကွေ့ကလားအင်ဂျာကွေ့ကဘာအင်ဂျာကွေ့နည်းနည်းတော့ရှိတယ်ဖဲဘမအရလေကလိုက်ကြောက်ရရှိတယ်လို့ဘမအကြပဲလာတော့ကြီးရှည်တယ်လို့ပြောတာမေဘမချောင်းလေလူတက်တက်ကောင်းလာသိလားဟမ်ဟုတ်လားဟဲ့အစ်မမိနေမှာဟုတ်ကဲ့လားဟုတ်လားမြက်ပေါက်ဒီလေးချေဆုံးဖြစ်ပြီးတော့မိမိတို့ကဝင်းကြီးစားပေါက်ထားတာဟာတမီးဟုတ်တယ်ဒီမာလေးဒီမာတဲတီတီလေးတို့ ਆ ရည်ကြားတီတီတို့ရဲ့ပေါင်းလေးလေးမှာဆိုရင်ဟိုရှင်မင်းကြီးနေဒီတာပါမောက်ခါရီဟိုဝင်းကြီးတွေအဲ့ဒါတွေပဲပေါင်းတာနီးအဲ့ဒါတွေဆက်ထဲမှာဆိုအမြင့်ဆုံးဟုတ်တယ်ဟိုကြာတော့အစင်ခမင်းနဲ့နေရပါပဲမမေရအေးဒါဆိုရင်လည်းပြီးရောငါတမီးအပေါင်းတင်ညာဂုံတက်တယ်အပေါင်းတင်ညာဂုံပြက်တယ်ဘယင်းနဲ့ညားမှာမိဖုရားဖြစ်တာတဲ့နော်အဲ့ဒါမှတ်တာ။လေမမကြီးအဲ့ဒါတော့မဖြစ်နဲ့။ကျမတို့ပါလေတိလား။အပေါင်းသင်းဆိုရင်တကြားမိတဲ့နေတဲ့တော့မပေါင်းချင်။လမ်းလျှောက်တော့မှလေကွာ။ဒီကြီးကိုကြည့်တာမို့။ကောင်းကင်ကလုံးမောကြည့်လို့လုံးလမ်းလျှောက်တာ။အဲ့ဒါကြောင့်မလို့လေတော်လေးကဟောတဲ့ကမြောင်းနဲ့မြုပ်ကြတာ။အေးဒီမကြီးကလေတော်လေးမြောင်းနဲ့ကြုတ်ကြတာနော်အဆင်ရှိလေ။ကွန်ကရစ်မြောင်းနဲ့ကိုကြုတ်ကြတာ။ညီကြီးမြောင်းနဲ့ကိုကြုတ်ကြတာပေါ့။လေဒါဆိုရင်သမီးကိုမှားထားမယ်။ဘူဘဲအင်ကဒူလေးကိုသိရောရောနောနောမနေနဲ့မပေါင်းနဲ့ပေါင်းရင်လည်းကြည်ပေါင်းအရေးကြီးတာငါသမီးလေးကအရေးကြီးတယ်နော်သမီးကြီးဆက်ပါရေကိုဟုတ်ကဲ့ဟဲ့ချောချောအဲ့ဒါကဘုံမမောရဲ့ဘုံမတူတီအမောပါထားကြအောင်နော်အဲ့ချူချူဟာငါတို့ရဲ့ရှင်ဝေယံထုတ်ခေါင်းโอเคတွေ့ရမှာတော့ပါဟုတ်ကဲ့ကျမနာမည်ကတော့ချူချူပါဩဒါကျမတငယ်ကြီးဝုံမြင့်သူစားတဲ့ဩဝုံမြင့်သူစားနော်ကျွန်တော်တို့တွေစုံမှုကြတယ်လို့လဲကျမကတော့ရှင့်ကိုမမှတ်မိပါဘူးတနေ့တနေ့လေးကျမရှင့်ကိုဒူးလာတော့တဲ့ကောင်လေးတွေများတော့ကျမအမြင်တွက်နိုင်တော့ဘူးဒိုင်ယနာလူတိုင်းသိပင်မဲ့ဒိုင်ယနာလူတိုင်းပြန်ပြီးမှမသိနိုင်တာဩဒိုင်ယနာတော့မသိပါနဲ့ဗျာ Hey, hey.
ကျွန်တော်ကတော့ဟိုမှတ်မိနေရတယ်သိလားဟိုကျွန်တော်နောက်ကိုတနေ့တနေ့လိုက်တဲ့ကောင်မလေးဘလောက်ပဲများများဖယ်နေရောက်ပဲရှိရှိဟိုစိတ်မဝင်စားပြီမဲ့လေဟိုသူ့အလိုလိုမှတ်မိနေရပေါ့နော်မာစတာဘရိန်းပေါ့ကဲပါခါပါတော့ဟိုအရင်တော့မသိကြဘူးဆိုလဲအခုသိလိုက်ကြပါဗျာရတယ်ကတော့အရင်တော့သိခဲ့တယ်ဆိုလို့ရှိရင်လေအခုပို့ပြီးတော့ဟိုခင်မင်လိုက်ကြပါဗျာနော်ဟုတ်တာပဲမူးမြင့်ရဲ့တကယ်ချင်းနေပို့လို့တော့ကောင်းတာပေါ့တကယ်တော့မူးမြင့်သူစားနေကျွန်တော်နေရလေတင်းနှင်းချင်းနေတူတာပေါ့အင်းကြီးကလည်းကိုက်ရတယ်အော်ဟုတ်တော့သူစားတော့အင်းဘေးနာကိုပြောင်းလာတယ်မိသားစုဝင်နေရလားဟုတ်ပါတယ်ခင်ဗျာဟုတ်ပါကျွန်တော်ဖဖေကဟန်ကောင်းကုမ္ပဏီပိုင်ရှင်တို့ကတကဘာလုံးမှရှိရဲ့ဟိုစီးပွားရေးပညာရှင်တွေအားလုံးနဲ့အချိတ်ဆက်လုပ်ပြီးတော့အလုပ်လုပ်နေတာ။ဟိုဒါနဲ့တို့ကတော့ main မော်လေ။အဲဟိုကဘာမှရှိရဲ့ဟို Toyota တို့ Mitsubishi တို့ကားကုမ္ပဏီတွေကပြပြအထောက်ပံ့နေပဲရပ်နေတယ်။သူစားပြပြရတော့ငွေထုတ်ကုန်မြရပါ။ဟောကဘာစီးပွားရေးဘဏ်နဲ့လေဥရောပပုံစံဖွဲ့ဟိုအထူးကငွေအဖြစ်တင်ပေးနေတယ်သူပေါ့။ဟိုတလောအောင်လေဟို BK ကပေးရှာငွေလာချီသေးတာ။ဒီကကဟုတ်တယ်လေဒီကကဟောသူငုံမြင့်သူစားကြောင်းပြီးရင်ဘာများလို့ပုံစံတာလဲသမင်းစားနေတော့ချူချင်းလေးညုံလိုက်ရတယ်ချမလည်းလေတရုတ်ဆောင်ဖြစ်ဖို့စူးစမ်းနေတာဆိုတော့ဘူရဲ့ character ကိုလည်းဒီလေးလာနေတာလေရှင်နဲ့တွေ့ရအချမအရန်ပြော်ရတာသိလားဘူရဲ့ပြရမှာတော့ကိုကိုကိုယူမမသိရင်လေယူနေတဲ့အယူကြရဲ့ character လေးလာခွင့်ရလိုက်တာပြောရင်ဆိုတော့ကျမတတိယပါအလုပ်ရှိလို့သွားလာဦးဟုတ်ကော်ဖီဖို့ကျမရှင်းလိုက်မယ်နော်မေးထားလိုက်တာဟိုကျမပစိုက်လေမန်နေငုံရှင်းမှာကြံခဲ့လို့ရပါလေကျွန်တော်ပဲရှင်းလိုက်အေးဒီမှာဘယ်လောက်ကြာလဲပစံအိကကားပေါ်မှာကြံခဲ့လို့သွားရည်လဲအဲအဲညနေလို့ရှင်းလို့သွားလို့မရလေကျမကြောင်တယ်မထားခဲ့နဲ့ဒီဝိုင်းကူကရှင်းပြီးသွားပြီခင်ဗျရှင်းပြီးသွားပြီဘယ်သူကရှင်းသွားခုနကထထားတဲ့ကိုယ်ထဲမှာရှင်းသွားအိုးမာပစံအိထဲမှာဒေါ်လာတွေရှိတယ်ဒေါ်လာနဲ့ရှင်းမလို့ဟာဘူးနောက်မှပဲရှင်းတော့နာလေဟိုဘက်ချာတူတယ်ဟိုမနီရတော့လीပန်းနေခုနာတွေ့ရှင်ရောဟိုဘက်ချာမလားမနီရလीရေလောင်းနေတာဟုတ်ဒါနဲ့ဈေးရပြန်လာတယ်နဲ့တူတယ်ဝယ်လာတာအများကြီးရဲ့ဟုတ်တယ်ဟိုကျမတို့ညာလीဒူနေပြီမဲ့ကောင်းကောင်းစားရတယ်အများကြီးဝယ်ရတယ်ပြီးတော့လည်းလीအင်းရလीဟိုကြောင်ခင်းလေးနှာရှည်တဲ့ကလीချစ်သိမ်းမြန်နှစ်ပိတ်တော့ဝယ်ရတာကြောင်ခင်းလေးရဲ့နာမည်နှာရှည်တဲ့လားဟုတ်တို့ညာလည်းကြောင်ပါလေးရှိတယ်ကွာမြက်ပြူးတဲ့သူလည်းလူတွေလိုပဲကြဲ့အသည်းမြေနှစ်ပိတ်သားနဲ့90သားတောင်စားတာလူတက်ကိုပိုးအရေးကြီးတာရှင်ရှင်အောင်လေးကြပါဦးချမဟုတ်ပြီအများကြီးရှင်တို့ရဲ့လူတွေအဲ့ဒါစားတယ်လားဟုတ်ဟုတ်မဟုတ်ပြဦးအခုတော့ဝင်းချောက်နေလို့ဝင်းလင်းပန်မလားလို့အဲ့ဒါချင်းချက်စားမလို့မြက်ချင်းလေးလည်းပြပါဦးဒီမှာအော်ကစွေးရည်အများကြီးပဲမင်းတို့တိုင်တော့ကစွေးပဲစားလားไอ้หลูเนี่ยกระซวยเนี่ยไปซ่าบ่มั้ยสิดาลิไอ้มามุ้ยละเด็กคลียุงนี่ตรุช่วยบ่เว้ยอ๋อจ๊ะบะเน่ข้างล่างเว้ยล่ะโอ้จ๊ะกะล่ะซะๆๆจ๊ะกะนักกาวนักกาวอ๋อนักกาวเนี่ยจ๊ะบะนักกาวเอ๊ะนักกาวตุๆเว้ยตะพี่รู้อยู่แล้วตะโดน่ะไม่ตุยังโดอ่ะโดซ่าบ่หมูไอ้หลูดิซ่าบ่พุ่งนี้ซ้นลาวอ๋อตุๆบ่แม้ลูกสุดุ๋ยแลไอ้บาลิพุ่งนี้ซ้นลาวไอ้หลูซ่าบ่หมูนี่หว่าหูชินนูไอ้อะไรเนี่ยดาริไม่ซ้าซะบายซ้าเลยดาริไม่ซ้าอูอ่ะสีดูน้ํามาออรามาซ้าล่ะโอ๊ดตูตั้วเปลี่ยนมีจมารู้ไอ้อะไรเนี่ยเลยโอ้อะหลูเว้ยโหเทรดเดอร์โหอ้ายญูโหไรเปปิ้วโหไอ้กันนี่ป่าซ้าล่ะดิเราไม่ป่าท่าเลยอ้ายซอไอ้อะหลูเนี่ยหลูเน่ได้มะล่ะไม่ซ้าหน่อยโหเนี่ยหาเลยคุยลีดิจิไล่ตาดิแค่ปุยลีชิมจิไม่ตีล่ะซ้าบ่โอเคฮะมาเปล่าดิมาเปล่าดิเนี่ยก็คุยเน่ไนน่ะล่ะคุยเน่ไนน่ะล่ะง
ငါတို့အမျိုးသစ်ခါကြောင်မလုပ်နဲ့ငါတို့အမျိုးအပေါ်ကအပေါ်ကအောင်မလေးကျုပ်တို့မျိုးကလည်းသူများကြောက်ခံတာပေါ့အများနဲ့အပေါ်ကပဲနေတာငါအပေါ်ကကျမအပေါ်ကငါလည်းအပေါ်ပဲရှင်အမှန်နဲ့ကျမအပေါ်ကဘာလို့နေရမလဲငါတို့မှနေမှာပေါ့စမ်းကြည့်စမ်းပါမစမ်းကြည့်ရမယ်ဒီလောက်တော့ဘောက်ကတော့စမ်းသေးတာပေါ့လေအမှန်ဟာဒါပဲလားကျမကြည့်တာနှစ်ချောင်းတော့ဒါလည်းဟဲ့ဆက်ဆက်ဟဲ့ဟဲ့มาเลยรู้แล้วครับเอ๊ะกิโลกว่าคุยมาไม่รู้ก็เลยอุบัติเนี่ยอะพี่ชื่อแล้วเมนูเซนน่ะอีดูอยู่ละเพลนี่โอ้เฮ้ชาซวยนี่ล่ะนั่นตุ๊ดว่ากว่านั่นตุ๊ดว่าว่าเกตาเบรดาวะตาซีนาเบลูเมกาได้การเนี่ยတော့ตะพี่เยตุ๊ดยังนี่ท้าก็มีไม่ตัวบ่กว่าเนาะအင်းလေအမ်ဘယ်ရှက်တော့မလားအာမောရိုးရိုးပဲလို့ပါရိုးရိုးပဲမင်းတို့ဆိုင်ရလူပြည့်ရိုးရိုးလေးကိုပဲရှာဆိုးရနေလို့အိမ်မှာလဲကွာမင်းတို့ဥပဒေဟောလဲနဲ့အစုံရှိဒါကြောင့်မင်းတို့ဆိုင်ရလူပြည့်လေးကိုဆိုးရဲခါဓာတုတဘာဝပါဝတ္တကျတဘဲသာစိတ်သာမဲသာအစုံနော်တစ်ခါတလေကြတော့လေဒီငပိတို့စရာလေးကိုပြောင်းဆိုင်ရင်ကောင်းမလားဆိုသာပါပဲရိုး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 လေးအင်းကြီးလေးမင်းကဟိုဘက်ခြံကိုမင်းရဲ့ပြောင်းလာတဲ့သူခင်နေဟုတ်ပါတယ်ဒီလာဝတ်တခါပြည့်ရအောင်ဒီလိုပဲတွေ့ရပါလားဟိုခြံကိုမြင်နေတယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲလူတော့မြင်နေတယ်ခုကအေးစေးစေးစကားပြောကျွန်တော်ရောက်တာသိမကြသေးဘူးဆိုတော့ဒီကြွားလည်းမရှိဘူးခင်ဗျဒီလေးနေနဲ့ကိုကြီးလိုပြောလေကိုလည်းဒီမှာမသိတဲ့သူမရှိဘူးဟာမသိတဲ့သူကတော့ကရင်လုံးလည်းမရှိဘူးတကဘာလုံးလည်းမရှိဘူးဥဝေတိုးဆိုရင်၎င်းနေရင်ကိုအသေးတိုးနေတဲ့ပုံကူပေါ့ကွာဟုတ်ပြီကျွန်တော်နာမည်ဟန်ကောင်းပါအော်ဟန်ကောင်းအင်တာနက်ချန်နယ်ကူနီလီမိတက်အသေးမန်နေဂျင်းကာရက်တာဆိုလေမဖောက်ဘူးပေါ့ตอนนี้กูดิโอပြောင်းလာတယ်ဆိုတော့ခါအစတကဘယ်မှနေလာတော့အဲ့တော့ပြောမယ်ဆိုကိုရေရာဇဝင်လေးရောရှိတယ်ပြပြောပါဒေဒီရလာညောဒီโอပြောင်းလာအဲဟုတ်ဟိုအမှန်ပြောရင်တော့ကျွန်တော်ဝန်ထမ်းမြန်မာဖြစ်နေရေးတဲ့တက်ကြီးမြင်းချီရေးကနေနဲ့ညလည်းရေးကြီးနဲ့အစီအစဉ်တွေ့နေအသေးစားကောက်ကွင်းလေးတော့ပါသေးတယ်အဲ့ဒါဒေဒီဆရာကနေခက်တာခဏအိတ်လေးဇံလေးမှာနေပါတဲ့နှုတ်မရင်သူခိုက်တတ်တယ်ဆိုလို့ဒီအင်းတေးလေးမှာပဲအဲ့လားနေလေအေးသေးလေးမှာကြီးကြီးလေးမွတ်ချက်တယ်ကိုကြီးအဲ့ဆိုရင်တော့ကိုညီရကိုနဲ့သိမကွာပါဘူးကိုကလေအေးရကံပေါ်မှာခင်မိတာပါရင်ဆောင်းနေတာအဲ့ဒါကမပြီးသေးလို့ဒီတိုက်ကလေးလာပြီးခဏဝဲနေတာနော်ဟိုကပြီးရင်ဟိုပြောမှာအဲပြောရင်ဒီတိုက်ကိုလူမှုရေးအဖွဲ့ဒီတစ်ခုကိုလှူလိုက်မှာပါသူကတော့တိုက်နေမှာပါဘူးအထက်မှာဒီပစ္စည်းအပြည့်စုံကုန်လူပဲမှာပုံမှန်ကဆင်းတဲ့အားလုံးရှိပြီ။ဒါတည်းလုတ်ကြရအောင်ရှင်းပြရဲ့။အပြည့်ပါလေ။ဩကျွန်တော်အလုတ်ကြရတော့ရှင်းပြရဲ့။ဟုတ်။အဲ့ဒါအောင်လဲအောင်မြင်တာပါပဲ။ဒီလိုအောင်မြင်နေဆိုတော့ကျွန်တော်ရဲ့စီမံခံခွဲမှုကြောင့်ဒါကြီးလဲပါတာဘောကိုကြီးရ။အဲအဲ။ဒီကဆိုရင်ကျွန်တော်နှစ်စင်ဝင်မှုရေးဆိုရင်အမ်ဒေါ်လာ6000ပဲ။ဩ6000။ဒါဆိုရင်တော့ကိုကြီးရဲ့ဝင်ငွေကိုမမီသေးဘူး။ကိုကမနစ်ကတုန်းကကိုကုမ္ပဏီဝင်ငွေကစတန်လင်ပေါင်10ဘီလီယံကျော်လောက်ရတယ်။ဒါတော့အတိအကျစင်မပြဘဲနဲ့ချိုးတူထားရှိသေးတယ်။နှုတ်ဝင်အန်ဒီရှိတယ်။ဟုတ်ပါရဲ့။ဘိုးကြီးပြောတာမှန်ပါတယ်။အကျွန်တော်ကဘန်တစ်ခုရဲ့မှာကျွန်တော်မှတ်အားနော်။နိုင်ငံနဲ့နိုင်ငံမှာနမကြီးတဲ့ဘန်ဒီမာကြီးပဲ။ဟုတ်ပါ့။ဒါတော့ငါသူငါတို့ဆိုင်ရာဆိုရရသူတို့စနေဝင်ဝင်တဲ့ကိုကျွန်တော်ပုံများရယ်ဆိုပြီးတန်နေရတော့ကျွန်တော်ခက်ဒါဆိုရင်တော့ငါညီရကိုကြီးကတော့ကွာသွားတယ်တော်တော်ကွာသွားတယ်ကိုကြီးကငွေမစုစိတ်ရှိဟောစိတ်စိတ် crazy
ကမ္ဘာကျော်စိတ်နည်းကြီးဝယ်ပြီးစုတာကွန်တင်နာ၄လုံးလောက်ရှိစိတ်ကွန်တင်နာ၄လုံးကွန်တင်နာနဲ့၄လုံးဒါရီထားတဲ့နေရာကတော့ထိတ်တန်းရှေ့ဝက်ချက်ပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့အကျွန်တော်စိန်ဝါဒနာမပါဘူး။အော်။ဝါဒနာမပါဘူး။အခုကျွန်တော်နေတဲ့ပင်လေ။အပင်လေအောက်မှာ။အဲ။အဲအဲ့ဒီပင်လေမှာကျွန်တော်ကျွန်းကိုဝယ်ထား။အော်။အဲအဲ့ဒီကျွန်းကဟိုတက်ကကျွန်တော်ဟာဝါလီကျွန်းမှာကျွန်တော်ဝယ်ထားလိုက်။အဲ့ဒါကလို့ဝယ်။ဝယ်လိုက်ပြီ။ဒါပေမဲ့ကျွန်တော်နာမည်တော့တခုမှကျွန်တော်အငြိမခံဘူး။အငြိမခံ။ဘာဖြစ်လို့လဲဆိုတော့လူတွေကစီဝါရေးအောင်မြင်လာပြီးအဆန်ရှိလာပြီးဆိုရင်နော်။ဘာကြောင့်ရောက်ပြီးဒီကြည့်ရင်နေနေရဒီတော့ပါအခုလည်းဒီအင်းသေးသေးလေးကိုကျွန်တော်ပြောင်းလာတယ်ဆိုတာဒီသဘောကဒီသဘောကပါပါလေကဲစကားပြောလို့လည်းကောင်းတယ်ခေါင်းကြီးရဟိုအမျိုးသမီးမှားလိုက်တာလေးနည်းနည်းကျွန်တော်သွားဝယ်လိုက်ဦးမယ်တော့ကဲညီလေးကဲဘယ်ရှင်းမယ်ဟဲ့အော်ကောင်းနေနေဒီတစ်ခေတုတ်ခဘောတော့ကိုကြီးရှင်းနိုင်ပါလေကွာကိုကြီးရှင်းမှာပေါ့နော်ညီလေးမိမမှားလာလေးသွားဝယ်လိုက်ဟုတ်နော်တော့ကြည့်ဆက်လို့အကိုကြီးကတော့မိမမကြောက်ပါဘူးမင်းမကိုဘယ်လိုချစ်ရလဲဘယ်လိုနိုင်ရတယ်ဆိုတော့ကိုနောက်တစ်ခါကြုံမှပြောပြမယ်ပြောပြမယ်နော်အားကြီးပြောပြမယ်ဟုတ်တွေ့ပါတော့ပြီကောင်းပြီကောင်းပြီတို့တို့ကြွားတယ်ကောလေဒီအိမ်နော်ဟုတ်တယ်ဆိုင်ဒီကျွေးကျင်းတော့အချင်းမှတ်ပြီเนาะဓာတ်ကုန်ရှင်းပြီဟုတ်လားပြီးတော့ပြီးတော့ဟုတ်ကမမနော်ဟောဟိုဘင်းကအစ်စ်ပြောင်းလာတယ်မိသားစုကညီမလေးနဲ့တူတယ်ဟုတ်ပါတယ်ဟိုမမဘာလာဝဲတာလဲဘာရလို့မဟုတ်ပါဘူးဒီမှာအပြင်းပြေလာလျှောက်ကြည့်စိတ်တက်ရင်တွေ့ပါဘူးကွယ်ညီမလေးရောဩမမလို့ပါပဲအိမ်မှာပြင်းလို့လေကိုကြည့်ကြည့်လျှောက်ကြည့်တာပေါ့မမရေဟုတ်တယ်ဟုတ်တယ်မမနာမည်ကဒုရှိမူတဲ့မှတ်ထားအောင်အဲ့ဒီနာမည်လေးကိုဘာကြီးကိုလို့ရသိနေနမိတ်နေယူမှတ်ထားတာကွယ်ชวยโมรีมวยโมรียัวเซ่ป้อกวยอะห่าคู่เลยบาจิวอเรตินิมิกว่าไอ้ช้างกูหมาลีนะยามาลีโอ้ช้างยามาลีจ้ะหมาวะมะเอ้กูกินมาลีนำเมเลยมัดท้าอูเนาะปูปูเด้อ๋อนำเมนี่เมเลยเสียเดียวกะลีตู่ม้านี่เด้ปูปูตะตาผิดอ๋อตีท่าล่ะมะมาเอ้อะหิเมเลยเสียเลยอียามันน่ะเวตีล่ะกูม้านี่เด้กูปูนี่ล่ะเวโอ้ดาริ3เสียล่ะดาริอ่ะกู้ใส่ได้หมดนี่ดาอีโกมาดิอยู่ลิง5เดล่ะเวปี้มล่ะใส่กู้ด่ามาไม่ต้องมาไม่ต้องมาอะน่ะไม่อยู่เนี่ยไม่อยู่เนี่ยอะน่ะเจ๊ป้อเลยปูปูจนรู้สิไอ้เนี่ยไอ้บอเลยเราไม่เชื่อมูไม่อยู่หรอกมัมมาสึกเลยไม่กู้หรอกเออน่ะกู้เสียล่ะปูปูว่าดิเวซ่าดิบราวก็เลยสรุปสิไอ้มาส่วนนี้บีโด6ลงหนองปูปูเวซ่าอยู่แท้ๆถูกล่ะอะမျိုးตาอ่ะดิปี้ดิปี้ได้แต่หลูดิโอปี้ไล่ป่าวโหเราบอกเลยเออน่ะจ้ะโหลดูไล่ตาเอดูไล่ตาเมมาลีก็6ลงมัมมาดิมัมมาอวดซ่าเนี่ยวิดีโอ7ลงตองชื่อล่ะ7ลงเหรอเอ้อน่ะเป้ดินน่ะเป้ดาเนาะไอ้ง่านี่อโกยี่อ่ะเปียวหนีไป
မင်းဝတ်စားတွေကများလိုက်တာတဲ့ဖက်ရှင်ဆိုင်ဖွင့်ရင်လင်းငါဆိုင်ဖွင့်လို့ရတယ်ပြောခံရတာအေးပြောခံရတာဖက်ရှင်တော့စိတ်ဝင်စားတယ်မမရေဟိုပူပူရဲ့ညီမလေးကလေထိုင်းမှနေတာသူကလေတလတလထွက်သမျှဒီဇိုင်းနဲ့အကုန်လုံးပူပူတော့ဝယ်ဝယ်ပေးနေတာပူပူပြင်ဝင်လို့တော့မကုန်ပါဘူးမမရေအဲ့ဒါလေတူပြန်မညီမလေးရေမမရေညီမလေးရလေစက်ကူမှာအထက်စက်ယုံဖွင့်ထားတာအဲ့အထက်စက်ယုံကထွက်သမျှပစ္စည်းတွေအထက်တွေပို့ပြီးတာမမဖြစ်ဝင်လို့ဘူးမကုန်နိုင်ဘူးဟောမနေတာပဲလေကွန်တင်နာတစ်စင်းပို့လိုက်တာဟုတ်တော့အဲ့ဒီကွန်တင်နာသွားရွေးအောင်မာညီမလေးနဲ့ဇာကားကောင်းလေးတို့ကွယ်မသွားနေဦးမမရေခဏလေးခဏလေးတော့ဖုန်းလာနေလို့ဟယ်လိုဟောတိုင်းရညီမလေးလားအာအေးအေးခဏလေးတော့ဦးမမဟောเอ๊ะๆๆมัมมาอยู่ไล่มั้ยเนาะเอ๊ะๆอ๋อท้ายเลี้ยงญีมาเลยอ่ะดิกูฟลายเน่เด้อะห่าวิซ้าดิกูปอตะญะห่าดิกูลงแท้ไปไล่ดาเด้ปิ่งญาณีโลเด้อะห่ามัมมาไม่วินไหนรู้สิอีนี้นาจินนี่บาวีไปไล่บาเด้มัมมาก็เลยลาวีอู้มั้ยเนาะเจซุติมมาเลยเจซุติมมาเลยต้อนไล่อู้มั้ยมัมมาเอพ้อมะลาเว้นเนี่ยลาจินห่าซามิง่าก็จั่วตัวดิลูปู้ตะหลอกจั่วตันเน่ห่ามาอะดิအဲ့ဒီအန်တီမတော့ဘူးကွယ်နော်ဒီပြောတဲ့နှစ်ယောက်ကလေအဲ့အဖွားနှစ်ယောက်အမလေးဟုတ်တာပေါ့ဟဲ့အဲ့ဒီဖိုင်းယောက်ပဲဟိုတန်နေရလေဘေလို့ဆက်မအပြိုင်ရှောင်ရင်းနေကြအဲ့ဒါဆိုပြီးထောင်ဖို့သုံးတယ်ပေါ့အေးပေါ့ထောင်ဖို့သုံးတယ်သုံးတယ်အမလေးဒါများနိုင်ငံခြားပို့တယ်လေစင်ကာပူထိုင်းလန်ကနေပြောနေလိုက်ကြတာတို့ညာမသိဘူးများအောင်မေးနေလားမင်းကြီးกาเป็ดดาวตูติดตัวละไม่ติดกาบาเพลเลยอ๋อกาบาไม่ผิดบ่าวชูเกเลล่าโลขันซาเชียวอ๋อเค้าเนี่ยจรเนี่ยไสกู้เนี่ยตึกตุดาကျွန်တော်လည်းဒီရှုခင်းလေးကိုတွေးလိုက်တဲ့အချိန်မှာမကြည့်ရမနေနိုင်လို့ကားရက်ပြီးတော့စဉ်းကြည့်တာလောက်လာတဲ့အချိန်မှာချုပ်ပုတ်လေးတွေတက်လာနေတော့မခင်ဗျားကားရက်ဒိတ်အောင်နေမလဲသေးဘူးလားဟုတ်ပါလေ2012မှာထွက်မဲ့ကားကိုလေကျွန်တော်ဆုံးပုံဒီဇိုင်းနဲ့အော်ရာပေးပြီးမှလာဒီရကားရက်ဒိတ်အောင်နေပြီကျွန်မလုံးဝဒီဇိုင်းနဲ့ကြိုက်ဘူးညီမောင်ဟိုရှင်းอ่ะကျွန်မကပြောပြီးတော့ရှင်းကြကြတော့ date အောင်လားဘာလို့စီးနေလဲ။အားမဟုတ်ဘူးဒါအကျန်းစီးတာ။အိမ်မှာအပေါ်ဆုံးကကားပဲ။နော်။ဒါပေမဲ့ကျွန်တော်ကအဲ့ဒီကားတွေကိုမကြိုက်ဘူး6ပေါက်ပဲကြိုက်တယ်။6ပေါက်။အေးမာရှင်းပေါက်ကြိုက်ရှောက်ပြီးပြောမနေနဲ့နော်။အားဘယ်ပေါက်ကြိုက်ပြောရမှာလဲ။ကျွန်တော်ပြောတာကမာစီးဒီတကား6ပေါက်။အဲ့ဒါကိုပြောတာ။အခုအဲ့ကားကိုအော်ရာမာထားရလေ။မရောက်သေးလို့။ဒီကအကျန်းစီးနေတာ။ရှင်းရလေ။ဘင်းကလေးတွေကရှင်းကိုအထင်ကြီးလာအောင်တော့ရန်ပြောတတ်တယ်နော်။အာကျွန်တော်အဲ့လိုပြောရမှာမဟုတ်ဘူးကျွန်တော်ကကိုယ့်အကူအရှိတိုင်းနေတာမိန်းကလေးကိုနိုင်ကသူ့အတူကျွန်တော်အသေးကြွေပြီးတော့အတင်းခစားနေကြတာအရေးအတွက်ပြောရလို့ရှိရင်ခင်ဗျားအံ့ဩသွားမယ်နေညပဲပြန်ပြီးတော့စဉ်းရင်းစစ်ကြည့်လိုက်တော့အားလုံးပေါင်း60ကျော်ဗျာကျွန်တော်အသက်ဆိုရင်2ဆတောင်ကျော်နေပြီ
ကျမလည်းဒီလိုပါပဲရှင်ခုနလေးတွေမှာလေလောလောလတ်လတ်ကိုခါချခဲ့တာလေအလျှောက်ပေါက်189ယောက်လောက်ရှိနေတယ်ဟာခမရလေအဲ့လိုလျှောက်ပြောရင်တော့လေဗဇက်တဲရှိရပြောပြီးရတာပေါ့ဗျာဒါပေမဲ့ကျွန်တော်အပြောမဟုတ်ဘူးနော်တကယ်တကယ်တကယ်ကိုတွဲတာတွဲရမှာဒိတ်ဒိတ်ကျဲတွေကြီးပဲဘူဂိုကကြောက်တရေသမီးကုမ္ပဏီပိုင်ရှင်သမီးစူပါမော်ဒယ်အကယ်ဒမီစူပါမင်းသမီးအဲ့ဒါတွေအကုန်လုံးထဲလဲတွဲပြစ်တာမလေးကျမလေးရှင်းထက်မှလေလမ်းလာမှလေလက်လက်လမ်းလမ်းအောင်ဖြစ်နေသေးတယ်။ကျွန်တော်ပြောရတော့မဟုတ်ပါဘူး။ဟိုကျွန်မမမီးတော့ပြောရမယ်ဆိုလို့ရှိရင်လေကျွန်မတွေ့ခဲ့တဲ့ထဲမှာဟောကိုရီးယားလေ F4 မင်းသားတွေကကိုရီးယားလည်းပါတယ်။နောက်ပြီးတော့အိန္ဒိယမင်းသားအမီတာဘကျန်ရဲ့သားလည်းပါတယ်။နောက်ပြီးတော့အော်ဂျက်ကီချန်ရဲ့သူတောင်ပါသေးတယ်။ကြောက်ပြောရတော့မဟုတ်ဘူးနော်။အော်။အော်ဒီ Asia celebrity တွေလောက်ကတော့စီးရင်းထဲမှာမထည့်ထားဘူး။နေနေ Bollywood လောက်ကနေသေးတယ်။ကျွန်တော် Hollywood ကဒီမှာအခုနောက်ပေါက်တဲ့မင်းသမီးပေါက်စလေးအကုန်လုံးကကျွန်တော်ဝိုင်းပြီးတော့ချိတ်ခွင့်ပန်ထားတာ။စင်းတော့မစင်းစားရသေးဘူး။ဟွန်း။အမလေး။အိုးကျမလည်းလေဟိုရှုပ်တမင်ကတော့ကြောက်ပြောရမှာမဟုတ်ပါဘူး။ခုလေမနေ့ကကျမကြည့်လိုက်တဲ့အချိန်မှလေကျွန်တော်အင်တာနက်ထဲကနေချစ်ခွင့်ပန်ထားပြီးတော့လေအရောက်တစ်ထောင်မြောက်ရဲ့နောက်ဆုံးအဆိုရှင်ရာမမင်းလားဟာရာမမင်းဆိုရင်တော့ခမလက်မလွတ်သင့်ဘူးနော်ကျွန်တော်ကတော့အဲ့ဒီအမျိုးတွေမစင်စားဘူးဗျာဒီမှာရာမင်းတရားမင်းရဲ့နောက်ဆုံးသမီးနာမည်တော့မပေးရသေးဘူးနော်ခုမေဘိုက်တွေကအခုမှထွက်တာအဲကျွန်တော်ကိုသဘောတူတယ်ဆိုတဲ့အကြောင်းလှမ်းပြောထားလို့ကျွန်တော်စဉ်းစားနေလို့မရှိသေးတယ်ရှင်ဖေရမနေ့ကတပြည့်တော့ဆုံးကမ်းမယ်ဆိုပြီးတော့ဆောက်ထားပါလိမ့်ခင်ဗျာ။ကဲမင်းမပေးသား။အာမင်းလေးကတော့နော်ကိုမုံကတခါကြီးလို့တမိုင်းလို့ကတ်။ဆုံးလို့ပုတ်ပြီးလို့ရသေးဘူး။ဘာဖြစ်လို့လဲခင်ဗျာ။ဘူးတဲအောင်ဆုံးသွားပြီ။အဲ့တော့အဲ့မဲ့တခါမင်းပြန်ရတယ်။ဖုန်းဖုန်းအဲ့ဒီမှာဆုံးဖုန်းပေးပြီးရင်ပြန်လာခဲ့ဆောက်နေကြတယ်။ဟုတ်ပါခင်ဗျာ။ကျွန်တော်ပဲဒီပြန်ကြောက်မယ်။ဘာလို့ဆောင်လဲ။မိမကိုကျေးဇူးတင်တယ်။ယောက်ျားအစောကြီးစာတမန်တီတော့မိမကြည့်တဲ့ဘိုက်ကပြီး။ယောက်ျားမမစားတော့။ကျေးဇူးတင်တယ်။အလိုက်တည်တာအလိုက်တည်တာ။ယောက်ျားစောစောစီစီကျမရှင့်ကိုမျိုးဖို့ဆို့ဖို့မပေးတာကလေ။ဒီမှာအရောကျန်ပရမန်လာပါနဲ့တော့ကျမ်းမာခြင်းနဲ့ညီညွတ်အောင်ထားတာ။သောသောစီစီမျိုးတဲ့ဆိုရလူကကြောက်ကန်နှလုံးသွေးတိုးတွေနဲ့ကာလနာတိုက်မှာဆိုလို့ရှင်းဖို့မကြွရတာညာဟိုမာရဲ့ကောင်းတာပေါ့ကိုယောက်ျားရဲ့ယောဂအခြေအနေကိုတိတော့ကောင်းတာဟောကောင်းတာပေါ့ကောင်းတာပေါ့မလေးကလေးတွေလည်းမပါဘူးလားအိမ်မှာကလေးတွေမဟုတ်ပါဘူးသားလေးတယောက်တည်းပါဝဲရပြီလေအခုကွန်ပျူတာတင်နန်းတက်နေတာဟိုနိုင်ငံခြားသွားမှာဆိုတော့သူခင်ဗျားလေးစူးစားရှာပါလေစားတွေပြီနေလို့မလိုက်လာနိုင်နေယူနေယူစီလန်နေယူစီလန်ကျမသမီးလေးရလေဝဲရပြီခုကွန်ပျူတာတင်နန်းတက်နေတာသူကြီးတော်တွေကအင်္ဂလာကနေကြောင်းထားဖို့ခေါ်တာရှင်ကျမမှာသမီးလေးနဲ့မခွဲနိုင်လို့ကိုမလွတ်နိုင်ဘူးကျမသမီးလေးဆယ်တာအောင်ပါ6ပါပါဂုံမှုနဲ့အမှတ်620နဲ့အောင်နာရှင်ဟောခင်ဗျာလေဗျာ6ပါပါဂုံမှုဆိုတော့အမှတ်600ပဲရမှာပေါ့ဗျာဟို20ကဘယ်ကခင်ဗျာတိုးလာတာတော့အမလည်းရှာလာမယ်မတက်မနဲ့ဝဲပါနေပြန်ပြီပေါမောက်ခကြီးကကျမသမီးလေးကိုတုံလုံးတုံလုံးဆိုပြီးအမှတ်20အထူးတိုးပြီဟောတော့အထူးကျမသားလေးစေတန်းအောင်မှာ9ပါပါဂုံမှုနဲ့အောင်နာတော့စေတန်းမှာ6ပါပါဘယ်လိုမျိုးကိုโอ้ชี้อ่ะแล้วบุพุทธะเน้ไล่ตาเน่งะดุปันลีปันมาผ่าเลยตะมาบ้าตอล้นโลตอล้นโลဆိုပြီးတော့လေจะมาบาปูพี่กုံดูไปไล่ตาโตไปไล่ตาဟုတ်มาบาဟုတ်มาบาจิมาตะมี้เลียอ่ะยอกจ้าลีเนี่ยปูจิมาตะมี้เนี่ยยกกันเลช่อแล้วปัญญาก็เลตอต้าရှင်เนี่ยลาพี่ก้านลั้นจ๋าพูดเนี่ยจ่อบวบีตะมี้เลเมจิโตมี้อ่ะตูเนี่ยตันเด้กูไม่ทินกูจิมารู้มาอานานาเนี่ยกูนี่ဟုတ်ပါပါဟုတ်ပါပါဟုတ်ပါပါအေးဟုတ်ကဲ့ဖြစ်ကလည်းအုတ်ရှိတည်တင်းနှမ်းတည်ခက်ကူဗျာဟုတ်တယ်မလားကျုပ်တို့သားဆိုရင်မင်္ဂလာတမောထိတ်ကူတက်ပြီးတော့ပေါ်ရမလို့ဖြစ်ရှင်နေတည်တင်းအိမ်ရှိမှာဟမ်မိန်းကလေးတွေကလာလာပြီးငိုယိုးပြီးတော့
လူချင်းလုံးလုံးလို့မြေကြီးတွေဝဲပြီးတောင်းနေဆိုက်ဆုံနေဆိုက်ဆုံနေဂိုက်တွေဂိုက်တွေအမျိုးမျိုးနဲ့အဲတိုက်တွေတာတွေကားတွေကားတွေပုံမဏီတွေပုံမဏီတွေအမလေးအဲ့ဒါတည်းတည်းတောင်းမနိုင်ဘူးလေဒီမှာလူငှားပြီးတော့ကိုအဲ့ဒါကိုမောင်မောင်ထုတ်နေရတယ်ကြည့်တော့နေတိုင်းနေတိုင်းနေအိမ်မောင်မောင်ထုတ်နေရတယ်ဒါမြတ်ပါဟုတ်သေးတော့ဟာကျောက်သမီးကိုလိုချင်လုံးလို့ဝိုင်းပြီးတောင်းနေရတဲ့မှာကျောက်သမီးကိုမရရင်တကမာလုံးကိုအကျန်းဖက်ပြင်မယ်ဆိုပြီးကျင်းနဲ့မောင်းတဲ့ဆုံးပါလေဒီလိုဟာကိုပါဟာဟုတ်လားအခုလိုစည်ရေးသွားပါပြီဟမ်မရှိတော့လို့ဘာလို့လဲဦးလားဩသမဘင်္ဂလားတင်လေတို့တို့ကြွားတယ်ဒီမှာကွာလင်းရောမင်းရောနှစ်ယောက်စလုံးကိုကြွားတာငါတို့ကြွားတာတဲ့နှစ်ဆလောက်ကိုဝဘဝတယ်နော်ပြီးကြွားလာခဲ့တမညာဒီဒီခါတော့နှက်ပြစ်ခံရတာပဲအဲ့ဒါနဲ့မြမမနဲ့ကိုကြီးကဘာဖြစ်လို့ခေါင်းငုတ်ခံခဲ့တာတော့ဗျာဒီမှာသူတို့ကတပေဆိုကိုကနှစ်ပေရှည်လိုက်ပေါ့ကြွားတာပဲပတ်ဆက်ကုန်မှာလို့လေပဲကုန်တယ်ဆိုတိတ်ခါကြမှာခံတယ်ဟာကောင်းဝင်ကြွားတာတော့ကြွားတာပဲကွာဒါပေမဲ့သူတို့လည်းမရငါတို့လည်းပို့ပြီးတော့ကြွားတယ်နော်ငွေတိုးဆိုတဲ့လူကြီးကငါ့ရဲ့ဘိုင်အိုကြီးလေပို့များတာပေါ့ကွာပို့ကြွားနိုင်တာပေါ့ဟာကောင်းမော်တော့ကံဖောင်းနဲ့တွေ့လိုက်ချင်းလေကွာဒီမှာကံဖောင်းတို့မိသားစုကလေကြွားတဲ့နေရာမှာဂရင်းနဲ့စံကြီးတင်ထားတာနော်စံကြီးလာရိုက်ချိုးလို့တော့မရဘူးအမိပါတခါတည်းကုတ်သွားမယ်ကံမနေ့ဝင်လက်မှားထားဒီစည်းသွားလို့ချင်းလေကိုမရကံမလေးလေးတင်မျိုးဆိုလားကျွေမျိုးဆိုလားမမလည်းကြီးကျွေမျိုးပါအဲ့ကျွေမျိုးဆိုတဲ့ကံမလေးကိုသတိထားမအမိကုတ်ပြီးပြန်မလာခဲ့နဲ့အမိကိုလှန်ချိုးခဲ့လှန်တော့ချိုးကျင်တယ်မမလေးဒါပေမဲ့အားနာလေရတယ်ဘာဘာလန်းတာမင်းမင်းအပေါက်ပိတ်ထားတာဂျမသားညတောက်ဖိပြီးနာမည်ပေးထားတာမှဲ့ထားတာဝေရန်ထုတ်ခေါင်းနာမည်တလုံးချင်းတလုံးချင်းတပ်ပြန်ပြီးစဉ်းစားကြည့်အမြင့်နေမှာကြီးပဲနော်အဲပြီးတော့အကျွတ်တန်တဲ့အဲ့ကိုလင်မယားနှစ်ခုနဲ့နော်ပြီးတော့အစွမ်းကုန်ကိုကြွားတန်တော့ကိုကြွားပြီးနော်အဲဖိပြီးငါတောက်ပြောချင်တာကတော့အဲ့ဒီအကျွတ်တန်တဲ့လေမယားနဲ့ပဲတမီးရဲ့ကြောက်သေးဘူးတော့ခုံမဆင်းမနဲ့ငါသားအာဖီးရလေဟိုသူ့သမီးကြောက်ကြည့်လက်တစုံတော့မကောက်ဘူးအနေကြီးဒါကဘာဖြစ်လို့ခုံချရမှာလဲမကျွန်တော်ကလေငေမင်းရဲ့တမီးရောလာမင်းရဲ့နှမတော်လောက်ပုံမှာစိတ်ကူးရင်အဲ့ဒီငိုးမြင့်သူစားလောက်ကတော့နာမည်တော်အမှတ်မထားဘူးဟမ်ဟမ်ဟာမင်းကတော့နာမည်တော်အမှတ်မထားပါဘူးငိုးမြင့်သူစားဆိုပြီးအစားဆုံးပြောလိုက်ပါအဲ့ဒါအဲ့ဒါခေါင်းထဲမှာအော်တိုဆွဲနေတာဟိုသူကအကြောင်းမှဆိုလို့ရှိရင်သူတောက်အတင်းသူ့ကိုယ်သူလိုင်းမိတ်ဆက်တယ်မိတ်ဆက်ပြီးလို့ရှိရင်ဟိုချစ်ပြရစီလို့ကြိုက်ပြရစီလက်ထပ်ပြရစီလို့လိုက်လိုက်ပြောလုံးအကြည့်လို့ခေါင်းထဲမှာဆွဲနေတာအဲ့ဒါကျတော့ငါ့ပြူနဲ့ငါနဲ့တူသွားရောငါ့ကိုလေလေပြေးလေးရလေသူ့ချစ်ပြရစီကြိုက်ပြရစီအမလက်ထပ်ပြရစီဆိုလို့ခွင့်တောင်းတာတရတစ်ချိန်လောက်ရှိသွားပြီဟုတ်လားတော်စန်းကမှငါကမောက်ကပ်ပြီးမြတ်ပေးမနေတာအမေပြောပြမယ်ဒီကောင်မလေးနဲ့ဝေးဝေးနေတာအကောင်းဆုံးပဲလို့မေးချင်တယ်ဝေးပါရဲ့ခင်ဗျာအဝေးကြီးပါသူ့မိမလေးအကြွားတန်တယ်လို့သူလဲကြွားမှာအမှန်ပဲလေသူ့တော့ကြွားတဲ့ကောင်မလေးတော့မှသူ့လက်ကြွားမှာမဟုတ်ဘူးအဲတော်ပြီးတော့ပြီးကောင်သူ့အောင်တော်ပြီးဒီကောင်မလေးအကြောင်းမယ်မင်းငါမားတာငါမားတာငါမားတာဒီအိမ်ကိုပြောင်းလာမိတာကူကမားတာငါဝယ်ထားတဲ့အေဂိုရာတောင်ထိပ်ကအိမ်ကိုပြောင်းမရင်အကောင်းသားနာမည်ကဟန်ကောင်းသူတို့ကလို့ဖမ်းနေတယ်ဟန်ကတော့ကောင်းတယ်လားမမင်းနဲ့နှကမ်းမွေးတော့သူ့လိုချင်သူ့မှာသားတယောက်ရှိဒီကောင်းလည်းဟန်ကောင်းပါပဲသူ့ဘာသူဟန်ဘလောက်ကောင်းကောင်းသမီးအဲ့ဒီကောင်ကိုယ်ပေါ်မရောက်စေနဲ့စိတ်ချပါဘူးသမီးကလေလူတွေအားလုံးအပေါ်စီးရပဲဆက်ဆက်တယောက်မှအထင်ကြီးဘူးအဲအဲ့ဒါမှမေမေသမီးမိမိရလေးလေညီသူဘယ်တော့မှအပေါ်ရောက်မခံမိမိရပေါ်ကနေလာဟေးမေသမီးကြီးမှဘာလျှောက်တော့ဘာပြောလို့လဲငါအဲ့ဒါကမြင့်ကိုချစ်လို့စက်စားရရအလျှော့ပြီးတာကွာနားရတယ်ဒီမှလည်းအဲ့ဒါပြောတာဒီမှသမီးသမီးကိုအဲ့လိုကောင်းလို့နေဆက်သွားမှဆိုလို့အလကကြွားမျိုးလေအိုးလေသမီးဒီလိုကောင်းမျိုးကိုယူလို့ရတော့လေဥပဲဥပါအော်ရှင်ကဘာတွေပြောနေရလဲသမီးကငှက်မဟုတ်ဘူးလေရှင်စိတ်ချပါပြီသမီးကလေသူ့လှဲ့တာမကြည့်ဘူးလေရုပ်ပါလေကြက
จ๊อกจ้อลงโหลเว้ยเปียงช่อๆเนี่ยสปีนจ่าเลยดิจูดิจูดิอ่ะมองจ่าเลยคุยติเตตุ๊กลาวเว้ยสิล่ะปุ๊ดตะตะเนี่ยมาพี่เอ๊ะบาผิวอะไรตะคู่เว้ยสิดูเนาะเล่นไม่จริงหรอกตะมี้ตะหลอกจริงๆแท้ๆตีนี่เล่นเนี่ยจริงๆดีก้องนครบรรณละมาสิเดบลาวสิเลยสอตะมี้ตีจ่าเปล่าไหนมาเป็นเนาะติมาตะมี้ ตะมี้โกเปเปรัวโมรอติมีม่นท่าน่อล้วนมะตวาเซนเน่ฮอดเดตุมาลีเยฮอดยาอู้งวยโดดอชวยมูรุเยเลโอคานุงวยโหลงาตุมาลีเยทิ้งได้ยามาน่อน่ะปะตูลีเยบะลောက်จิเวจอจองาตุมาลีเยลีมาเยเลตะลงจาเลตะลงจาอแยเดตานี่ยาเฮ้ดอซันเอริฮันกาวงาเบ้ปองจองญีตึกคารีมะจะซงเซนเน่อ๋อมะมะเยจุยเมียวนาซันน่อเลอะเตยซงเน่ตีต้อมาบ่มะมะเยดิโนมา ไม่ไหวโหดันแม้ไอ้แกนพ้าว่ะนี่จั่นจ้องหลุไปติล่ะดาให้ก็เลยกูจิ๊ดฉิเราดาอยู่ดาตัวเจ้าเนี่ยเฮ้ซะเป็ดทาซันไอ้กานพ้องสู่แห่ก็ไม่จิเนี่ยไม่ไหวเอ้อหลุเมียวญีมาเนี่ยเลยชื่ออะไรไม่จินอกก็เลยไม่จิตุ้มมาบ้าแม้ม้อเสียชื่อเลยไม่ไหวโหดันแม้ม้าโหตุ้มมานี่ติล่ะนครเนี่ยเหรอชื่อนี่ดิไอ้หลุจิเมียวญีมาเนี่ยเลยอะเป็ดที่ย้อนเลยจ้องเฮ้ไกลดามาชั้นเนี่ยงาไอ้นครชื่อดาเว้ติ
င်းနဲ့မေမေကတမီကိုစိတ်ပူနေကြတာလားအေးလေတမီကလေဒီကဘာပေါ်မှာတမီနဲ့တန်တဲ့ယောက်ျားမရှိဘူးလို့ထင်တာအဲ့ဒါတောင်းလို့လေလေအင်တာနက်ကနေစနေပြီ၆တကူလှမ်းပြီးတော့ချိန်အဲကောင်းလိုက်တာကောင်းလိုက်တာအဲ့ဒါငါတမီအဲ့ဒါငါတမီတမီကိုမုံမြင့်သူစားလို့နာမည်ပေးထားအလကားမဟုတ်ဘူးဟုတ်ကဲ့ဟဲ့လို့မောမမြင့်ပြီးနတ်သမီးလေးလို့တင့်တယ်စေချင်လို့ပေးထားတာနှခမ်းမွေးမျိုးရိုးကိုအိမ်မက်မဲ့ရင်တော့မျက်နှာထားသိပြီစစ်ချပါအော်ဘေဘေငါကလေဘေဘေကိုတမီးမာထားတဲ့ဟိုနောက်ဆုံးတော့ကားကဲ့အော်အေးအဲ့ဒါပြောမလို့တမီးရဲ့အဲ့ဒီကိစ္စပြောမလို့တမီးတွေမာထားတဲ့နောက်ဆုံးတော့ကားကအမေရိကန်သမ္မတနဲ့ဗြိတိရှ်ဝန်ကြီးချုပ်ကစီးသွားလို့တဲ့နော်အဲ့တော့နောက်ထပ်မော်ရီအစ်စ်ဒီထက်မှာလားနောက်တူဟောဒီလိုလုပ်ပါလားကိုကြီးရဲ့အိုးစက်ကက်ရင်နေစက်နေတဲ့ဟာလေကိုလူကစီးလိုက်မော်ရီတူလိုက်ဆိုတော့လေအဲ့ရမမှန်နေတော့ကိုညီမလေးစဉ်းစားထားတာလေဟိုစီကုံမလည်းမပူတော့ဘိန်းပေါက်မလည်းမပူတော့လူတရားကိုပဲငှားရမှာဟဲ့ငင်ဟာစီလည်းမကုံပါဘူးဘိန်းလည်းမပေါက်ပါဘယ်လိုမျိုးစားတော့ချစ်ကာလီလေးမမရဲ့အမဒေအမလေးတော့ဒီလောက်ချက်တည်းမင်္ဂလာရှိတဲ့ငှားအိမ်ကိုချက်ကာလီလို့ပြောရင်ညီတော်ချက်တည်းတုံးတဲ့မိန်းမဟဲ့ဒီမှာငါးကားနားထောင်အခုကြီးထွက်ဘုံကြီးကြောင့်ကိုသွားဝစီပိတ်ခုနှစ်ရက်သွားကြင့်ကျက်ပရီတုံးလိုက်တာတုံးလိုက်တာဒီမလေးရောင်းလိုက်ခဲ့လို့လားလာလာလာပြေသွားပါအေးအေးအဲ့ဒီဘယ်လိုချက်ကိုမမကြီးမငါအရင်ဆုံးစပြီးတော့ဒီခုနိုင်တာဘယ်သူနဲ့မှမတူပါဘူးဟဲ့တစားဦးပြန်မလေးဒီဆောက်ကမင်းရတယ်36000လောက်ပဲတန်တာပြောဖြတ်ပလိုက်နော်36000လောက်ကငါနေနဲ့ပါပါလေးငါနေနဲ့ပါပါလေးဟုတ်တယ်နော်အေးမင်းညောင်းမင်းဘာမှဒေါ်လာ7တန်းအပ်ထားတာမင်းစရင်အတိကျဖြစ်တော့အေးအေးရတဲ့ပြီးပြီဟုတ်ကျွန်တော်ကျွန်တော်ကုမ္ပဏီကလေဝန်ထမ်းသိရှိရအလုပ်မရှိသေးဘူးမင်းတို့အသေးမွာမင်းတို့လုပ်ငန်းလုပ်မှာတော့ပြီးတော့မြတ်သူအတူပြီးပဲသူချက်ပါလားကျွန်တော်အလုပ်လျှောက်ဖို့လာတာမဟုတ်ပါဘူးဝင်းအကျိုးတော်ဆောင်ပုံပြကုစရယ်ပြောက်ဝင်းအကျိုးတော်ဆောင်ကုမ္ပဏီကုစရယ်ဟုတ်ပါတယ်ဘာကိစ္စလူကြီးမင်းကုမ္ပဏီရုံးငန်းအဖြစ်ငှားရမ်းထားတဲ့ကိစ္စကုမ္ပဏီရုံးငန်းကိုပစ္စည်းတွေထည့်ပေးထားတဲ့ကိစ္စပြီးတော့လူကြီးမင်းလက်ရှိနေနေတဲ့အိမ်ကိုငှားရမ်းပေးထားတဲ့ကိစ္စပြီးတော့လူကြီးမင်းလက်ရှိစီးနေတဲ့ကားကိုငှားရမ်းပေးထားတဲ့ကိစ္စအဲ့ဒါကလည်းတက်ညာညာလေးလို့ပါလို့အကျိုးတော်ဆောင်ကြီးကလည်းပြောပြီးပါတယ်နော်ခုနကကျွန်တော်ပြောတဲ့ဂိုင်းလည်းကြားပါတယ်အကျိုးတော်ဆောင်ကြီးသိချောင်းချောင်းတို့ဒေါ်လာတန်း800လို့ပါဆိုတာကြားပါတယ်နော်ဟုတ်ကဲ့ကြားပါတယ်ကျွန်တော်အခုလာခြင်းကိစ္စကလူကြီးမင်းငားရန်သုံးဆွဲထားတဲ့ပစ္စည်းတွေအဲ့ဒီပစ္စည်းတွေအတွက်ပေးချေရမယ်ငွေ6လအတော်တင်းမှာ
ပေးချေနိုင်ပေးချေအဲ့ဒီအကျွေးတွေ6လအတော်တွင်မပေးချေနိုင်လို့ရှင်ပိုင်ချင်းကပြန်လဲတိတ်မယ်ဆိုတဲ့အကြောင်းကျွန်တော်လာရောက်ပြောဆိုတာမကြခင်ရပိုင်းတော်တွင်မှာလဲတရားဝင်အကြောင်းကြားစာပို့လိုက်ပါဒီမှာအဲ့ဒီကိစ္စကိုဘလူးမှမသိပါစေနဲ့ဗျာနော်မင်းငွေတော်ကုမ္ပဏီ International Limited အတွက်ဒီနေ့ငါ့ကိုဗာတင်ပြရရှိတယ်ဒီကုမ္ပဏီရုံးကားကိုငှားရပြီးဒါကမပေးနိုင်တဲ့ကိစ္စနေ့အိမ်ကိုငှားရပြီးဒါကမပေးနိုင်တဲ့ကိစ္စသုံးကားကိုငှားရစီပြီးဒါကမပေးနိုင်တဲ့ကိစ္စလေးမင်းကိုလာက6လမပေးနိုင်တဲ့ကိစ္စမင်းဒါပဲပြောမယ်ဒါဒီအားလုံးအသိမွားပါနော်ငါအားလုံးသိပါတယ်အဲ့ဒီကိစ္စအားလုံးကိုတက်ဆိုင်ရအပြီးပြီးကိုမင်းချောက်ကြပေးပါငါ့ကိုတလဆောက်ပေးပါလို့ငါခိုင်းတာကိုတိတိကျကျမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်လုပ်ပါအဲ့ဒါမှငါသဘောကျဆရာခိုင်းတာကိုတိတိကျကျမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်ကျွန်တော်လုပ်ပါမယ်ပြီးရင်ကျွန်တော်ဒီနေ့လုပ်တော့ပါမယ်ခပ်ပေါ့ကွာငါမှမင်းလကမပြီးနေသေးတာရပါအေးအမကျွေးရကြည့်ရလူမသိနေနဲ့နော်ကောလေလေနေလိုက်ဟောပြက်နေတော့တာပဲဒီကားစီးမဲ့ဆားလေးငါလည်းစီးတော့မှာဟုတ်မှာဟာကန်ထားလိုက်ရလို့ဒီမှာဒီမှာဟာလေအမ ्या အခုတစ်ခေါက်ရောရှူခင်းလေးလှလို့လာကြည့်ရပဲလားနာမမဟုတ်ရင်လင်းညင်းလာခင်ဒီမှာရှင်းကတော့ပြက်နေတာပဲ။ဘာလို့ပြက်ရမလဲ။ဒီကတိတ်ငင်ကောင်းတာ။အဲဒါကြောင့်မို့လို့အိမ်မှာတခြားကားကြီးဈေးကြီးပေးဝယ်ထားပြီးတော့ဒီကားဝယ်စီးပြက်နေ။ဟွန်း။ပြရလေ။မာသာပြက်ရအောင်ဆုံးမကားလား။အခုချိန်ကြီးကိုရောက်လာတယ်။အဲဒါကြတော့ခမင်းနဲ့ကျွန်တော်ရဲ့သွားတူပြန်။ဒီကယာကြီးလေးအကျန်းစီတယ်။ကျွန်တော်တကယ်မာထားတဲ့ကားကမရောက်သေးလို့ကျွန်တော်ကားကဘလောက်ထိတောင်ထူကြလဲဆိုရင်သွားကုန်းပေါ်မှာနေမကောက်ရေထဲမှာရောလေထဲမှာပါမောင်းလို့ရတယ်ကပြီးတော့ဒီစည်းချင်းစီကိုသေးသေးချာချာဆင်ပြီးတော့မှထုတ်အများကြီးမရောင်း limited edition ကျွန်တော်လည်းအဲ့လိုအများကြီးရောင်းနေကားတွေစီးတတ်ဘူးလဲဆိုလို့လဲရှင်းစိတ်ပြပါလေကျွန်မလာမလို့လို့ရှိတာနော်ကျွန်မမှထားတဲ့ခုနောက်ဆုံးပေါ်ကားကလည်းလေ Apollo 73တို့လိုဂျူဒူနေတယ်လဲတုံးလို့ရတယ်အောင်နိုင်ကြသွားပြီဆိုလို့ရှိရင်လေဒီနောက်စီးစရာမလိုကောက်ကားနဲ့ပြသွားလိုက်ရုံပဲအင်္ဂါကျူနာကဘာတို့ကြာတာမင်းဂျူတို့ထီတော်သွားလို့ရသေးတယ်။နောက်ဆုံးအဲရကိုအစောတိကျင်တာဆိုနေထီတော်သွားလို့ရတယ်ရှင်းလား။ဟာကျွန်တော်ကနေနေရကကတော့မဟုတ်ဘူး။အကုန်ကြသိသက်တာလား။ဓာတ်စီလို gas တို့ diesel တို့ဘာမှထည့်စရာမလိုဘူး။လူရဲ့ကျင်ငယ်ရေထည့်လိုက်တာနဲ့မောင်းလို့ရတယ်။ဒီမှာကျွန်မကလေကျင်ငယ်ရေတော့မလိုဘူးနော်။ engine နဲ့လေဇတွေကိုထွတ်ထွတ်လို့ထွက်လိုက်တာလေဖွတ်ဖွတ်ဆိုသွားလို့ရတယ်ရှင်းလား။မကျွန်တော်ကားကလေလူကိုယ်တိုင်မောင်းစရာမလိုဘူးเนาะကွန်ပျူတာကိုနှိပ်လိုက်တာနဲ့သူ့အတူ GPS နဲ့လမ်းကြောင်းချပြီးသွားတာမကျွန်မကားကလေကွန်ပျူတာတော့မလိုဘူးเนาะစိတ်ခရကနေအမိတ်ပြလိုက်တာနဲ့ရှုပ်ခနဲ့ဆိုသွားပြီးသားအဲ့ဒါကြောင့်မို့လို့ကားနဲ့ပဲစိတ်ဆွဲရင်လို့တော့အမိတ်ပေးထားတာကောင်းပါပြီဗျာကျွန်မနဲ့စကားပြောလို့လည်းကောင်းတယ်နောက်မှပဲကားအချင်းချင်းပြိုင်မောင်းကြစရာပဲဟေးကျွန်တော်တော့ဆက်လိုက်ကိုတော့ကဘာလဲဘာကြွားစရာကြံသေးလို့ခုလားမလေးကိုကြည့်တက်လို့ရှိရင်ကျမကားလေးကိုပြေးပေးသွားပါလားကျွန်တော်လုံးချောချင်လုံးလုံးជីជីကျဲကျဲပြောမယ်ဖိတ်နဲ့ဟန်တွေလုံးမယ်ချောချင်လုံးလုံးချောချင်လုံးလုံးကားလေးကိုပြင်ပေးပါရှင်ဆိုတနာစရာလေးပြောလိုက်တယ်ငါလေးတနာပြီးတော့ကားကိုပြင်ပေးလိုက်တာအဲ့တော့မင်းကသူ့ကားလေးကိုပြင်ပေးလိုက်တော့မင်းတို့ရဲ့ပြိဆိုင်မှုတွေညော့သွားပြီးတော့မော်တာတွေဖြစ်သွားပြီတော့ဘောရာစိတ်ကငကိုရဲရှိတာပါဟုတ်တယ်နော်
အခုကတယောက်နဲ့တယောက်ပြိုင်ချင်းဆိုင်ချင်းစိတ်ကလေးနည်းနည်းပပရှိလို့ပြန်ကြတာဒါပဲကဲအခုအစားပြီးမူရားတွေဖြစ်သွားကြပြီဆိုတော့မပြိုင်ကြတော့ဘူးပေါ့နော်ဟာဆိုင်ပါဦးပြိုင်တာပြိုင်တာဆိုင်တာဆိုင်တာပဲပြိုင်ချင်လာတာတော့ဟုတ်ပါမင်းမသိငုံနေဘူးတော့ရှုံးမှုတာပြင်တာတော့ဘာလို့ကျုံးရမှာလဲဗျအော်မာငါတို့ကမျိုးနဲ့ယိုးနဲ့ဂုံးသိက္ခာနဲ့နာမည်နဲ့နေလာတာအရှုံးဆိုတာအပြီးတန်းနဲ့မှလုံးဝမရှိဘူးသူတို့ကလည်းလေယူနဲ့ယူနဲ့ဂုံနဲ့ trend နဲ့ကိုနေလာတာနော်အရှုံးဆိုတော့ဟောတာကိုဘာမှကြားတော့မသားဘူးဟောမကြားဘူးသိရင်လည်းပြောပြရတာပေါ့ကျွန်တော်တို့မျိုးရိုးကစိတ်ချတတ်တယ်နော်အမျိုးလုံးဘလောက်ကြီးအောင်ချစ်တတ်တယ်လေဆိုရင်အဖေကအလုပ်သွားကနေတိုင်းခြေတလန်းလန်းပြီးတာနဲ့မခွဲနိုင်လို့ဆိုအမေကိုတစ်ခါနှုတ်ဆက်တယ်အဲနောက်တဲ့တလန်းလန်းနဲ့နောက်တဲ့တစ်ခါနှုတ်ဆက်တယ်အဲ့လိုနဲ့ရုံးတော့မရောက်တော့ကျောက်ကောင်ကေနေရတော့ပိုးနေပြီအဲ့တော့မဖြစ်နိုင်ဘူး။ဟောဖြစ်နိုင်တယ်ဟာ။ငါဖီနဲ့ငါမေဆိုလို့ရှိရင်အဲ့လောက်ယူတော့စာတော်ကိုဖွဲ့ဥတည်လာ။မရဘူးချစ်ကြ။ဒီကလေမိမိကိုရုံးသွားခဲ့တဲ့အာဘောလေးကပေး။စစ်တမ်းလေးလိုက်။အဲ့လိုနဲ့အာဘောလေးကခတ်ချက်ပြီးအဲ့လိုနဲ့ချီလန်းပေါင်းမှားတာနဲ့ရုံးလာကြသွား။ဒီတည်းကနေအာဘောလေးကမေးလို့မဆုံး။ဘာသာဖွဲ့ဦးမှာလေငါအဖေရဲ့အဖေငါအဖိုးအင်းငါအဖိုးဆိုရင်ဘလောက်ကြီးတောင်ချစ်တတ်တယ်လေဆိုရင်အဖွားလက်ကလေးကိုဆွဲပြီးအခန်းထဲဝင်သွားတာပြန်ထွက်လာတော့ကလေး၅ယောက်ပါလာတယ်ကွာအဲ့ဒါလေးများစာဖွဲ့ပြီးလာပြောမနေနဲ့နော်ငါအဖိုးနဲ့ငါအဖွားဆိုလို့ရှိရင်အရှမ်းချစ်တာကပေါ့လေညီမစားတဲ့ကလေးက၅ယောက်ဆက်ပြီးသားဆက်လာပါဦးပါလေငါအဖိုးရဲ့အဖေငါအဘိုးဆိုလို့ရှိရင်ကဲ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 တော်ပါတော့ကွာနော်မင်းတို့မျိုးရိုးကလည်းအရန်ကိုချစ်တတ်တယ်သူစားတော့မျိုးရိုးကလည်းအရန်ကိုချစ်တတ်တယ်အဲ့တော့မင်းတို့ခင်မှာမင်းနဲ့သူစားနဲ့လက်ထိုက်လို့ရှိရင်မင်းတို့ရဲ့ချစ်တတ်တဲ့မျိုးရိုး generation ကပေါ်ပြီးတော့ကြီးထွားသွားလိမ့်မယ်အဲ့တော့မင်းတို့နေရာလက်ထလိုက်ကြတော့ဟုတ်တယ်မင်းပြောတာမှန်တယ်မင်းပြောတာမှန်တယ်ငါတို့အလဲကြလို့ရှိရင်လဲလဲဆွဲเสียမလို့မင်္ဂလာလဲဆောင်เสียမလို့ไก่ไอ้หลูฉี่เลฉี่ไล่ตาแน่ดิกะเลียตะดาซินจั่วจั่วลงๆมาซ่าอย่าเย็นไม่ได้ไม่จั่วอย่าเย็นไม่ได้กูเฮ้ยนมุงเนี่ยเตี่ยวแท้ชิงจะมาบันเนี่ยเหมือนกันเหรอเตี่ยวแท้ๆนี่คุณล่ะเตี่ยวๆๆๆမမုံမြင့်သူစားတယောက်ယောက်နဲ့များချိန်ထားလို့စောင့်နေတာဟုတ်တယ်ကျမချူချူနဲ့ချိန်တာဘူးတော့မလားတည်းလို့စောင့်ချူချူဟုတ်ရဲ့လားဗျာဟိုအမီတာဗာချန်းရဲ့တားနေများချိန်ထားတာလားဟာသူကအိန္ဒိယမှာပါဟောဒါချင်းဟိုလေမမုံမြင့်သူစားကိုလီစာစကားပြောထားတဲ့ဒီတည်းကနောက်ဆုံးတယောက်တော့များလားဒီတယောက်ကိုပြောရလဲရမမင်းသားလေအဲ့ဒါလေသူစားကပစံတဲရှိရအောင်ရှောက်ပြီးပြောလိုက်တာတကယ်မဟုတ်မရှိဘူးနဲ့ဗျာသူကြီးစားအယောက်180ကျော်အောင်ရှိတယ်ဆိုပြီးတော့တယောက်နဲ့မှလည်းတွဲမပြရဘူးကျွန်တော်လေမမိုးမြင့်ကြီးစားတွဲတာတခါမှမတွဲဘူးမင်းကလေးပဲရှင်ပြထွက်ပါမလားလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြောတာမိကလေးပဲလို့တွေ့ရတယ်
ဘာမှသမီးရဟိုစပတ်ဘူးမရဘူးလေဟုတ်ကဲ့ဟိုတော့ဆိုပါရှင်ဟောအင်းဟုတ်ကဲ့မှားပါလို့ပါဒါနည်းရဲ့အဆန်းသမီးလေးကနောက်ဆုံးသမီးလေးကသူ့အဟောလေလူစုရွယ်ပဲရှိနေတယ်ခုချက်ကမှလေရေးစားအယောက်60ကျော်ရှိရလေဒီနောက်မှလည်းတွဲတာသူစမမြင်ဘူးနော်အဲ့ဒါလေမတ်မိုးမြင့်သူစားလိုပဲပေါ့ဗျာကျွန်တော်လည်းဗဇက်တဲတွေ့ကြရရှောက်ပြလိုက်တာအိုးမမိုးမြင့်သူစားရှိတာဗျာသူစားလို့ပဲခေါ်မနော်သူစားမှာရောရီစားအယောက်180ကျော်ရှိတယ်ဆိုတော့တကယ်လားဟင်ကျမလည်းရှင့်လို့ပဲဗဇက်တဲတွေ့ရပေါက်ကရရှောက်ပြလိုက်တာမရှိပါဘူးတယောက်မှမကြည့်ဘူးပေါ့ဟာဝန်လာလိုက်တာဗျာအိုးကိုတို့ခါရီစားမရှိဘူးဆိုတော့တကယ်လားအမှန်တိုင်းပြောရမလားတရားမှမရှိဘူးခုကကြိုးအားလားဟောဒါဆိုလို့ရှိရင်သူစားနေကိုထုတ်ကောင်းနေတာအချားပြန်တယ်လို့ဖြစ်ခဲ့ကြတာပေါ့နော်ဟုတ်တယ်ဒါမဲ့ဗျာသူစားလို့ဒီလောက်ချိုးဒီလောက်လှတဲ့မိန်းကလေးတယောက်မှချစ်သူတယောက်မှမရှိဘူးဆိုတာတော့ကျွန်တော်သိမယုံဘူးဟာသူစားကိုချီးဆိုရသူတော့ရှိတာပေါ့ဒါမဲ့သူစားတရားမှစိတ်ဝင်တာတကယ်ဝမ်းသာလိုက်တာဗျာအဲ့ဒါဆိုရင်လေညနေမှာကျွန်တော်အတွက်ခြံထားပြီးတာဖြစ်မှာပေါ့နော်ဒီတော့ကသူစောမနောက်ပြန်လာမနောက်ပါဘူးဗျာကျွန်တော်လေးဇောက်တကယ်ဟိုဆိုင်ဆိုင်ဆိုင်ဘတ်ဆိုင်ဆိုလေးကန်းထားတာပြထားလို့ပြင်တော့ကြာမရလေဗျာနောက်ကြလက်စားနဲ့မလာပဲနေလိုက်ပါတော့ကမလာရင်လည်းရတယ်ဟောမလာရင်သူစားစိတ်ဆုံးမှာပေါ့သူစားကိုကျမတောက်ရတယ်ရှင့်သူစားစိတ်ကပုံမှန်ဟုတ်တယ်နော်ဒီတော့ဟင်ချွတ်ချွတ်နော်ငါလာနောက်ကြလို့ငါစိတ်တူများကြတယ်။အော်ဒီကငါလာလို့ပို့ပြီးစိတ်တူသွားတယ်ပေါ့။ရတယ်လေ။ဟောငါပြန်ကောင်း။ပြန်ပြန်။ဘယ်စကားပါစကားလဲ။ငါယူရတဲ့စကားပြောရလေ။ဟာလေ။ငါစကားချက်စကားမဟုတ်ဘူး။ဟင်။ကျွန်တော်ရှိသမလားပြောမှာသူသိနေတယ်ကြီး။ဟင်း။ဟဲ့သူပြောတဲ့အတိုင်းပဲ။ဒီဖိတ်အတိုင်း။တော့ကောင်းတယ်။တရားတော်စိတ်ဝင်ကြည့်အကြောင်းစရာတော့ကောင်းမှချရလေ။ခုရဲ့သူဒီလောကကြီးမှာလောကကြီးမှာပတ်စံမရှိမျက်နှာအင်မတန်ငယ်ဒီလူကတော့ရက်ဆိုင်ဘယ်ကလေးကလေးရောက်တော့ငန်းကြီးဒီကဟာကြောက်ပါလေ။ညီမဆုံးမှာမဆုံးမှာဒါရီရောကိုပဲဆန်တဲ့ကိုယ့်အောင်တောက်တာပါပဲ။ဟာ။ဟင်ကော။အငွေတို့ဂူဒီမြုံ။ဟာ။မြင်မဲနှခမ်းမဲနှခု။အမွဲ။ပဲမြင်ခလေး။အာပဲမြင်။ပဲမြင်ခလေး။တို့တော့တချီးတယ်။ဟင်။ဘာလို့ပြေဘာဒီဆိုင်လာပြီဆိုင်ကားသမားလေးတွေနဲ့ရှင်းနေကြောက်တယ်အာပြောအဲ့လိုပြောတယ်မင်းမြင်တော့မင်းမှန်တဲ့တရားကြည့်ပြောသမားမင်းလည်းတစ်ချေးဆိုမင်းကဒီဆိုင်ဘာလို့ရောက်လဲဟမ်ပြောပြမအောင်ဟမ်မင်းတို့တို့ကြွားတာနဲ့ကောင်အမင်းတို့ကြွားတာမင်းတို့တစ်မျိုးလုံးကြွားတဲ့ကောင်လေတစ်မျိုးလုံးမို့မင်းကတိုင်လုံးကြွားတာသမီးရောအမေရောတချွေလုံးတစ်မျိုးလုံးကြွားတာမင်းတို့အမျိုးမင်းတို့လည်းကြွားတာပဲမင်းတို့လည်းကြွားတာပဲမတိဘူးရအောင်ဝင်လာနားထောင်နေလို့အကုန်မင်းကြွားမှသိတယ်ဒါကလည်းသိတယ်ဟဲ့ကတော့တွေ့လားဟာလေအဲ့ဒါဘာလဲဒီကဘာလဲလက်ဝဲကျော်မိုဟာမက်အလီခေါ်ကက်ချီယာကလေးရဲ့လက်သီးကွာကတော့ကောင်ချောင်းဆိုးနေရလိုက်စီးမတော့လာဘူးလားဘာလျှောက်ပြောနေရလဲဗျာချောင်းဆိုးနေရမဟုတ်ဘူးစကားပြောမလို့အတွက်လေချောင်းရှင်းလာစကားပြောမလို့ဘာပြောမလို့လဲဟောလီရင်ဘတ်ထဲကခံစားနေရတာလေပြောပြချင်ရင်ဘတ်ထဲကအောင်းအောင်းနေတယ်ပြီးတော့ညလည်းအိတ်မပြောစားလို့လည်းမဝင်
လီယောင်ထင်းလည်းမခံနိုင်ဘူးရင်ငတ်တလူလူဘိုင်းအောင်တလူလူကိုတို့ကယောဂါလည်းမသိဘူးနော်စိတ်ကလေးပါလေးဖြားကြည့်ပါလားဟုတ်ပြီကွာလွဲပြန်ပြီကျွန်တော်ပြောနေတာရင်ထဲမှာခံစားရတဲ့ဝိညာဉ်အကြောင်းပြောနေဟုတ်တယ်လေသူစားပြောရတာလဲဟိုကိုတို့ကောင်ခံစားနေရရင်ဘတ်တဲရဝိညာဉ်ကိုဟိုရင်ကောင်းပိုင်းဆိုင်ရာအထုကုလေးပါလေးဖြားကြည့်ပါလားလို့ပေးခြင်းနဲ့ပေးခြင်းနဲ့တော်အဲ့လောက်တော့ပဲအချင်းနဲ့စိုးနေပြီလားအဲ့ဆိုစေးရုံလေးပါလေအမြန်တက်တော်လေကိုတို့ကောင်လဲဘာလို့ပေါ့နေရလဲမရေဝေးတာအကြောင်းကြားလိုက်ပါတော့ဗျာโอ้พ่อแล้วบาสิพ่อบาสิบาละปอกแกยชอบเปียวเนี่ยแหละဟုတ်တယ်လीဒီမှာတလောက်ခံစားရတဲ့အကြောင်းတွေပြောနေတာတိတိနဲ့မသိကြအောင်ဆောင်စကားလမ်းကြောင်းတွေတွဲနေတာဟာလေကျမစိတ်ကူလို့ပြောတာပါရှင်ကိုထုတ်ကမှဘာရောက်ကမှမရှိဘူးဆိုလဲပြီးတာပါပဲဟာလေပြောပါအောင်ကိုထုတ်ခံရဲ့ရှင်လေးကစတာလေးဟိုကဘာကြီးတက်လဲကြီးတယ်ပင်လေးထက်လည်းနဲ့တယ်။ကောင်းငင်ကြီးထက်လည်းကြဲ။အဲ့ဒါပါလေ။အကျွေးမနောက်ပါနဲ့ဗျာ။ကျွန်တော်အတီပြောနေရဟောက်။မနောက်ပါဘူးရှင့်။ဟိုကျမအတီပဲပြောနေတာပါ။ဟိုအကျွေးဆိုတာကလေကဘာကြီးထက်လည်းကြီးတယ်။ကောင်းငင်ကြီးထက်လည်းကြဲ။ဟိုသမုတ်တရားကြီးထက်လည်းနဲ့တယ်လေ။ကဲဟုတ်ပြီ။ရတယ်လေ။အဲ့တော့ကျွန်တော်လည်းအဲ့ဒီစကားနဲ့ပဲပြန်ပြောတော့။အခုကျွန်တော်မှာအကျွေးတင်နေတယ်ไอ้อจุยโซ่มาขะเหมียวตู้ซ่าโอตู้ก็เสียชะเบร้ออเมียอจุยอยู่ดาเลยดูดาเลยกันหมองหมูมากันหมองหมูมาฮึๆๆมัมมี่เนาะมัมมี่จริงอ๋อเนาะไม่ส่องเนี่ยบ้าจุยแหละอัจจุยอัจจุยโอ้บ่าวสีตาบีสีตาบีกูทุกข์ขาวอ่ะยามาเม้นอกกะนี่จม้าก็ตั้นสิจินาบ่เลยอ้าไม่ถูกหรอกအကြမ်းမင်းရဲ့နုမပြတ်သေးတဲ့တမီလေးအရှိမထားကြင်လားဘာဘလို့တော့မင်းဘယ်လိုပြောလိုက်လဲဖះဖះตาတကယ်ပြောတာလားယင်ဟုတ်ပါတယ်ဖခင်နဲ့မင်းမင်းตาနဲ့ဝင်းမြင့်သူစာနဲ့ကစ်သူတွေဖြစ်နေကြပါတော့လက်ထပ်ပြရစီဘာငါမျက်နှာကိုလက်သီးနဲ့ထိုးတော့တဲ့လူရဲ့သမီးကိုမှမင်းသွားကြိုက်ရတာလားပေါ့ဒီမှာငါသားตาလိုချင်နေဆိုရင်လေဂျပန်ဘင်းရဲ့သမီးကိုယူမလားဟဲ့ဂျာမနီတမလာရဲ့သမီးတို့ယူမလားဖေဖေတောင်းဝင်ယူပါလေလောက်ပြနေပါလေအခုအမေနေနေငါသားနေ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 အဖေတို့အစင်တန်းနေဆိုရင်အဝင်စီးကိုငုံကြည့်ရတယ်လို့ပဲကွာဒီအဲ့လိုသဘောမထားပါနဲ့သားနဲ့သူနဲ့ချစ်ချင်းကဘာနဲ့မှလဲလို့မရအောင်သတိပြုနေပါလေဟဲ့ခင်ဗျာဘုန်းတော်ကမလေးမှာကိုဝင်းကြီးရှိနေပြီဟာမဟုတ်ပါဘူးမမေဘိုင်းလျှောက်ပြောနေရတယ်မမေကလည်းပောက်ပြရလျှောက်ပြောသားချက်တယ်မမေအမဟုတ်တယ်မမဟဲ့ဟိုဟာလေသူ့မှာကိုဝင်းကြီးဆိုတော့ကိုမရှိဘူးဟိုခင်ပြင်းမျိုးဆိုတော့အလှမကေးဟဲ့အန်တီလေးပဲရှိဟဲ့ကနီယောအဲ့တဲမျိုးကြိုက်နေပြီမလားကျွန်တော်ကဒီလိုမဟုတ်ပါဘူး तू ကသူ့ဘက်ကဟိုဖြစ်နေတာဟုတ်တယ်ဟိုဦးလေးကလေအဲ့ခင်ကျွေးမျိုးဆိုတော့ဟိုအန်တီရဟိုတစ်ဖက်ဖက်နဲ့လိုက်ကြိုက်နေတာဟမ်ခက်တာတစ်ဖက်ဖက်တစ်ဖက်ဖက်တစ်ဖက်နဲ့လိုက်ကြိုက်เอ๊ะมาดิเมนูตูนี่จะป้องกันน่ะมึงฮะหึล่ะไม่รู้อ่ะกูเนี่ยแหละโหตูนี่อ่ะเลยตูก็ตูเดินน่ะฉันก็เลยกุ๊กๆกูเดินน่ะกูก็อีกกุ๊กๆกูเดินน่ะวะอ่ะบาริโยนน่ะไม่ดีบาริชอบเดียวน่ะอ่ะเมนูนักตะมี้เลี้ยงเนี่ยไปซ้ําหมดจําได้นะนักตะมี้เลี้ยงไปก้าวมาตูรู้อ่ะกูอ่ะงวยไปยะไอ้ตุ้ยมาไม่ยะအဲ့မြန်မာမိုက်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုကျွန်တော်တူရမျိုးလေးဆိုရင်လေရမ်းလာနတ်သမီးအရှုံးပေးရတယ်ကိုကြီးမတွေ့ဘူးသေးလို့ဟင်းငါသားတော်ချီသွဲ့တဲ့တွေ့နော်ပုံမှန်လေးမှတော့တရေတီသွားပြီဟင်းမမဘူးပေဟိုတရေတီတယ်ဆိုတာဟိုချစ်ချင်းမြတ်တာတရေတီပြီးတော့ပောက်ဖွာလာတာဒါကိုပြောတာဟိုခိုးလို့တရေမတီသေးဘူးဘိုင်းဖြစ်ဖြစ်ဟိုတားလို့နေရကိုသဘောတူလိုက်တာพี่แน่มีอยู่เรามาตาตบอดุด่าล่ะเว้ยอเปญแลนบ่ถูกป่ะเนาะถูกป่ะเด
เลาะเฉินดียอมมาแล้วคือพี่รู้ว่าตะโบดูขึ้นลงไปอ่ะฮะได้แม่เนาะยะกูเรียกมามิงลาส่งรู้สิโหมิงกะเล่บักอกงจะคันดีส่งนะครับครับครับเนาะครับกูเนี่ยก็มาเลยอ่ะกงคันได้ฮะนี่อะไรไม่เกี่ยวอ่ะอืมอะกูอ่ะโคเรียหมูบะมาบีโหฉันก็ตอนมาเลยช่วยမျိုးสุดิตัวอกงคันแม่ตะบอกมาบ่าวเลยกงจ๊ะเสร็จดิตัวกงคันแม่นี่ซะมานี่ซะมานี่ซะมานี่มานี่ซะตากิษาก็ပြောน่ะญาติมาดีတော့ဟုတ်แกนี่ตายโอเคทําเนี่ยกูเมรู้สิมาซุโคเรียซันลันด้วยดิอ่ะคิดซ้านี่ล่ะโอเคไอ้တော့ดูเนี่ยแหละโหโคเรียတွေကိုไลท์ทุกโกน่ะมาตามิงลาจังเลยโคเรียလို့ပဲဆောင်းနှင်ဆောင်းมามาဗောအဲ့တော့တားကောင်မလေးဘက်ကိုမေးလိုက်မင်္ဂလာဆောင်အတွက်ဘလောက်တင်တောင်းမလဲလို့ဟာမပြောတော့ဖက်မသေးခြင်းဘူးဟုတ်လားမပြောတော့ဖက်မသေးခြင်းလက်ပံတော့ဖက်ပြီးသေးလားသမီးစိမ့်နေမှာသမီးဒီရွေးကြမှာယောက်ျားလိုချင်လို့ဒီရွေးကြမှာယောက်ျားလိုချင်လို့မပြောပါနဲ့ကိုရဲ့ဘိုးငယ်ငယ်လေးရနိုးချင်တာစလီဒီရလို့ကျင်တာဘာလို့မှချိန်မလို့မရှိဘူးဟဲ့မင်းမစားပိတ်ပါလားသမီးအတီလေးကိုတလောကမောင်ငယ်လေးလာတောင်းလုံးရတော့ तू ကမလို့ကျင်ဘူးလို့ပြောခဲ့တာသမီးအတီဘာလို့ရမောင်ငယ်ကလေးရလေး तू ကမောင်ငယ်ကလေးအသက်က80ကျော်နေသူမျက်မြင်လာဆောင်ဝေးလေးဒီနေ့မြင်လာဆောင်ဒီနောက်နေ့ရေဝဲခွာမှာမဟုတ်ဘူးအဲ့ဒါငွေတင်းနဲ့နေချင်းသေးတာမကောင်းဘူးလားနေပါဦးညီးလို့ကျင်တာဖဲကောင်လုံးပြောပါဦးဟုတ်ပဲချန်ကိုခံပါ။ဟေး။ဟုတ်ပဲချန်ကဟန်ကောင်းတဲ့ဒီကံပေါ့နှကောင်းကြီး။ဟိုရလေ။ तू ကနှကောင်းလေးကြီးတာမဟုတ်ပါဘူး။ဟိုကလေးကြီးသေးတယ်။ဟေး။ဘာကြီးရလဲ။တပေါ်လာကြီးတယ်ပြောတာပါ။တော်ပါသေးရဲ့။ဟိုရဲ့ဟိုကိုခံပါကလေ။ဟိုကျမနဲ့ယူပြီးဆိုရင်တဲ့။ तू ကလေးဈေးလဲသွားပြီးမယ်တဲ့။ကလေးသူကိုယ်တိုင်ချက်ပေးမယ်တဲ့အခုလည်းသူကိုယ်တိုင်ရှော့ပေးမယ်တော့ဟိုကူကူကြီးမလည်းအဲ့လိုရောက်ကြောင်းရှားလို့ရောကိုကြီးဟဲ့မင်းပါစာပိတ်ထားတာနင်းလိုချင်တာပြောမနေညစ်လို့တက်ကြီးရွယ်ကိုကြီးကအကျော်ထောက်မနေနဲ့ကြီးစန်းငါသမီးလေးအပြူစင်ချော့ချော့လှက်လှက်ငငယ်ရွယ်ရဘာမှမပြောဘူးသမီးလေးကလေနေမမနေတာဟုတ်တယ်မလားသမီးလေးမဟုတ်ဘူးမင်းဟမ်သမီးလေးပြောမလို့ဆက်အောင်လေအားဒေါ်လေးကအရင်ပူသွားတယ်မလဲကျတူရှိတယ်ပြင်နေတယ်။အဲ့ဒါတမင်းတို့ညရီမရှိဘူးဖြစ်တော့တဲ့အချိန်ကိုအမေလေးတော့မရှိဘူးမဖြစ်တော့ဘူးကဲ။ခဏလေးလောက်ပါဦး။ခင်ဗျာမမေဘူးလေးကိုတမျိုးတမျိုးမထင်လိုက်ပါနဲ့။ဟိုတမင်းပြောတယ်လေဟိုမရှိဘူးမဖြစ်တော့တဲ့အချိန်လေးဆိုတာလေ။တမင်းကသူ့ကိုယူပါမယ်လို့ဂတိပေးလိုက်လို့။ဒါပဲလား။ဟိုလေးကမှငါတွေးလိုက်တော့ဟိုဘက်ကလုံထောက်သွားလို့ဒီပါနဲ့ကျမမေးပြရစီမေသမီးအဲ့ဒီကလေးကပါလေအဆင်မြေလားချမ်းသာရဲ့လားသမီးပညာတတ်ကြလားဟုတ်အင်တာနက်နဲ့ချိန်ထားတဲ့လက်ပြီးထုတ်တဲ့နေရာပဲပေါ့လက်ပြီးထုတ်တာကတော့မဟုတ်ပါဘူးခွေရဲ့ဟင်လူပြေကလူပြေကညီးဖို့သဘောကျတယ်အေးအမှားရဲ့ဒါမဲ့တော့တန်းတော့မှာလေညီရဲ့တော့တန်းတော့တန်းတော့ဝင်နေတဲ့ကဲအဲ့တော့တန်းဝင်နေဆိုဘသူသားလဲဘသူလဲပြောသားမင်းကြီးကိုဘာချာဘူခံကောင်းရဲ့တာအမလေးအမလေးနဲ့ခမ်းဝေးငါ့ကိုပြရတဲ့မန္တလေးကထိုးသွားတယ်ခမ်းဝေးဒီကောင်သားမြန်ဒီရွေးချယ်ရရှားတော့သမီးရဲ့ဘူရဲ့ရှားတယ်တကယ်ကိုရှားတာသမီးရယ်သမီးစိတ်ကြိုက်လက်ရှာညာတရားမအောင်စိတ်တိုင်းမကြတာသူမြက်ကြမှာပဲသမီးရယ်အဆင်ပြေသွားတာဘာလဲသမီးရယ်ဘာလဲသမီးလာတော့ဘူမမြက်လဲသမီးရယ်တနေ့တနေ့ကြွားသမျှလေသူကသမီးတက်ကြတိုက်ပြီးကြွားလိုက်တာအမလေးကြွားနိုင်တာလေအဲ့ဒီကိစ္စရှင်းဘလို့စီစဉ်မလဲလုပ်ပါအောင်ပြောသားမအောင်ဟုတ်မလေးအဲ့ဒီကောင်ကလုံးဝမကျေနပ်တာကြည့်မရတာဒီကောင်နှကမ်းမလို့ဆော့ဆော့နှုတ်ပြီးရှင်းတာသူမိမစာအသေးရနော်နော်နော်သူမိမစာရှင်းရဘာအသေးရမှာဘာစိတ်ကွာမှာရှင်းစိတ်ကွာမှာရှင်းသမီးလေဘာလဲချက်ပြောနေတာသမီးတွေကဘာလို့ပူရမှာလဲအဲ့ဒီကောင်သားသမီးကောင်ကနှကမ်းမွေးမရှိဘူးအဲ့ဘယ်လိုစဉ်းစားမှလဲလို့ဒါပေမဲ့ဒီကောင်ကငါလုံးဝမောမကြနင်းနဲ့ငါနဲ့ပြောထားတဲ့ဘီကိကိကဘယ်လိုလုပ်အဟုတ်သားနဲ့သမီးရဲ့ဘင်းနဲ့မမြရနဲ့ဖိဖိဘွားမာလီမွေးရတိကမကြပါဘူးပြီးတော့လေတနေ့တနေ့ဒေါ်လာရဲ့တန်းနဲ့ချီပြီးနေတာဒါလေသမီးတို့ဘွားမာလီတကယ်လိုအပ်တာမေတ္တာတရားဖိဖိကကဘာပေါ်မှာလေအချမ်းသာဆုံးပဲဖိဖိတို့ချမ်းသာတယ်သူတို့ဆိုတာတယောက်မှမရှိဘူးအဲ့ဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်ဘာလို့မှာဟ
ဘာလို့ ਆ မယ်အဲ့တမီးရဲ့ချစ်သူလူဖုတ်ခေါင်ဟုတ်လားဖုတ်ခေါင်မပါဘူးဖဖေရဲ့ထုတ်ခေါင်ထုတ်ခေါင်ထုတ်ခေါင်မဖဖေဖုတ်ခေါင်မဖဖေအဲ့ဒီကောင်ကိုဖဖေနဲ့လာတွဲလို့ပြောလိုက်ဘယ်ကောင်ပြောတော့မှာအဲ့ဒီကောင်ကလည်းမင်းငါ့ကိုခွဲရနေပြီမြင်းပြန်ကြည့်ဟုတ်ကဲ့ငါမျက်စိမိပြီးချက်ပေးလိုက်ငါဘိုးဆက်ကြဟုတ်ကဲ့ကျွန်တော်ထွက်ကောင်တိတယ်ကွာအရှင်ဟဲ့ကျွန်တော်နေနောက်ကြောင်လမ်းမှာလေကျွန်တော်ရုပ်ရှင်မင်းသားနဲ့မှာပြီးတော့ live ဆွဲနေကြတာအဲ့လူအုပ်ကြီးကိုမင်းဖြည့်ရှင်းပြီးတော့မှဒီကိုရောက်တယ်ဟန်နီဟယ်လိုဟာအေးအေးဒီဟဲ့ရပါပုံစံမှာအာဟုတ်တယ်လာမယ်တိတယ်ဒီကောင်လေးဟုတ်ပြီဟုတ်ပြီဟုတ်ပြီအမေလလုံး25ရောက်ကိုစီသွင်းသားမှာထားလိုက်နော်တယောက်90တော့ထိရောက်ဖို့လေကွာဟုတ်ပြီလားအေးအေးဒါပဲကျွန်တော်ငါရေးကြည့်ရွာခြေရည်တော်ငါငါပြောနေဒါပဲလားဟုတ်ပြီခဲမေုံမှာချစ်တိတ်ပြီမပေးနိုင်ဟုတ်ကဲ့ဟုတ်ဟုတ်ပြီအဲ့တော့ငါသမီးကိုမင်းကချစ်တဲ့ကြိတ်တယ်မင်းမအရေးချင်းတော့ကြည့်ပြော။အော်ကျွန်တော်ဗမာပြည်မှာရှိတဲ့ဘွဲတွေတော့တော်တော်များများကိုကျွန်တော်ယူထားပြီးပါတယ်။တုံနေတယ်။အခုနိုင်ငံသားမှာပေးတဲ့ဘွဲတွေရဲ့တချို့တစ်ဘွဲကိုလည်းယူထားပါသေးတယ်။အခုအောက်စဖို့တန်သူကပေးတဲ့ဘွဲကိုယူဖို့စောင့်နေပါတယ်။အောက်စဖို့ဟုတ်ကဲ့ဟိုဟာအခုနည်းနည်းခလို့ရတာလားဟုတ်ပြီလေအမေနဲ့ခံထားလိုက်ပြီးတော့ဒေါ်လာ10တန်းကိုဘာနဲ့ချက်တော့လိုက်တော့ထည့်လိုက်တော့နော်ကျန်တဲ့ကိတာအားလုံးကိုအင်းမင်းနဲ့ဖို့ဟုတ်ပြီအဲအေးဒါပဲကောင်းမင်းမင်းရတယ်ငါလုပ်ပြီးရှုပ်တော့ပါနင်တို့ငါတိတ်ပြီးရှင်မပေးနိုင်ဘူးငါလုပ်ပြီးရှုပ်တယ်ငါသမီးကိုအမေအစ်မင်းတော့ခေါင်းပြောအာဦးရသမီးကိုအစ်မင်းကိုရဟန်းနဲ့ခေါ်သွားပြီးတော့ပင်လေကိုဝေပြီးအဲ့ချိန်မှာဝတ်တုတ်ကိုပြန်ချလိုက်ဟမ်ဟာသမီးကိုဝတ်တုတ်ကိုပြန်ချဟုတ်ပါဘူးခင်ဗျာလေနားကြမှာလို့အခုလေကျွန်တော်နဲ့သူနဲ့လောက်ချက်ပြန်ချပါဟာပြီးပါပြန်ချင်းငယ်ဦးလေးပဲပြန်ချမှာမှန်ပါလားဟမ်ဟဲ့တော့မဟုတ်ဘူးဟုတ်ပြန်ချပြန်ချလာမဟုတ်ဘူးဦးလေးကလေဒီလေးနဲ့လေဒီလေးနဲ့ဝေစူပါမန်လို့ဆင်းသွားအော်ငါ့လीဟုတ်ကဲ့အဲ့ဒါမှနာမည်ကြီးပါလေကမတည်တာဟမ်လီငန်းဆွဲကျင်တာလားလီဖြတ်ကျင်တာလားရဟမ်ဟုတ်ဟာဆံမပွဲကျမရေးဒီလေဟောက်ချက်ပြချက်ပြဟယ်လိုခေါင်းနေတာချောက်လုံးအေးခေါက်လိုက်ပို့လိုက်ဘာလဲဘာလို့ပို့ခိုင်းနေဟိုင်းချက်ပို့နေမင်းလားကန်လိုက်တာဟိုဘက်ကဘာမှမပြောနဲ့ကျွန်တော်လေးချက်ပြောလိုက်ဟုတ်ကဲ့ငါ့လုံငန်းနေမင်းငါ့လုံငန်းနေမနောက်ပါနဲ့ဂရော့ဂရော့ပါဦးလေမနောက်ပါနောက်ကျမလို့လေမလို့ပါပဲဘလို့ကြီးကန်ကြီးလုတ်နေတာဟုတ်ကဲ့ဟောလာတန်းမောင်းများစွာလုတ်နေလို့ခင်ဗျာဟုတ်ကဲ့ဒါခရီးသားရမဟုတ်ဟုတ်နောက်နေတာမဟုတ်ဟုတ်ကဲ့မင်းအချင်းမင်းနဲ့ဘာမှချင်းမရှိဘူးအဲ့ဒါမင်းပြောငါသမီးဘောဘလောက်စစ်စာကြည့်နေမလဲငါသမီးရဲ့အိမ်တော်ယူမင်းဘလောက်ချင်းနေနေငါတော့ပြောကျွန်တော်လာခလေးအယောက်တရားရတဲ့အထိသစ္စာစီစီခင်းနေနေနေနဲ့ချက်သွားပါပါပါခလေးယုတ်တရားဟုတ်ကဲ့ဟာငါသမီးပြီးတော့ပါခင်ဗျာဒီသစ္စာကြီးလုံးလုံးအားကြီးပြီပါကထားတော့ဟုတ်ကဲ့အဲ့တော့ဆိုရင်မင်းမိပါလေခေါ်လာပြီးတော့မင်းပါလေးကဆွဲနေအမြန်တော့ခေါ်လိုက်ဟုတ်ကဲ့အခုသွားခေါ်လိုက်ပေါ့မောင်ထွက်ခေါ်တော့ဗျာအမင်းမောင်ကြီးသူသာကိုရှင်းလာပါကြီးရဲ့ချင်းကမရရင်မနေနိုင်ပါဘူးသိရပါတော့မင်းခက်ခါရရပြောလာတဲ့အတွက်ကျွန်တော်တို့ဘက်ကဒီပါဘူးတရားနဲ့လက်ခံစစ်ဆေးလက်ခံစဉ်းစားတာဟုတ်ပါရဲ့ကျမတို့ရဲ့အရှင်ကျမတို့ရဲ့ဂုံတက်နေစေမင်းလာအခါဝဲជីជីကျဲကျဲကိုလုပ်ပြီးမှဖြစ်မှာနော်အာဒါပြောပြမလို့ပါဘူးတိရဲ့
ပြောเสียမလို့ကျွန်တော်တို့ကမြန်မာပြည်ရဲ့အဲထိကျန်တစ်ထည့်ကြီးပဲအခုဆောက်လက်စားအကောင်တာဝါကြီးရှိတယ်လေအဲ့တာဝါကြီးပြီးရင်သားအတွက်လက်ဖွဲ့မှတ်ကြည့်တော့တော့ကောင်းပါအေးအကောင်းပါဟုတ်ကဲ့ဟုတ်ကဲ့အေးကျွန်တော်တို့အနေနဲ့စီတိုနာဟိုတယ်အများဆုံးလောက်ထားပြီးမြန်မာအဲ့ခံမို့ကျင်းပမှုစိတ်ကူးထားပါအဲ့ဒီစီတိုနာတော့ဟုတ်တယ်။အဲ့တော့ဒုံငွေမိုးတို့ဘက်ကရောအကျဉ်းချမှုရှိရတယ်။ကျမတို့ဘုံကျမတို့အဆက်နေနဲ့ကြည့်မယ်ဆိုရင်တော့စီတိုနာခေါ်တယ်ဆိုတာမဆိုးဘူးဆိုတာအဆင်မပြေဘူး။ရှင်းနိုင်ရင်ကျဲခုနှစ်ပွင့်ခေါ်တယ်။တတ်ဖြစ်တယ်ဖြစ်တယ်မာရဲဖြစ်တယ်မာ။နေနေကြတာအဲ့ဒီလေးပါဖိတ်မှဆိုတော့အမေဒီမှာအကြီးကျယ်ဆုံးမင်္ဂလာပွဲဖြစ်သွားပေါ့အားရတော့မလွယ်ဘူးလားနော်တက်တယ်ကိုလေရင်နဲ့ကြည့်သွားတော့ခုံချခံပြီးတော့ကျူရပါအဲဒါကြီးမကိုလိုချင်တဲ့လေရင်အကြီးကြီးတွေ့ရပြီဆိုတော့မလွယ်ဘူးခရတာနည်းနည်းချက်စဉ်းစားပါခမည်းတော်ဘက်ကအခုလေကနည်းနည်းကန့်ကွက်ချင်းနေပြီဆိုတဲ့သဘောလားကဲပါပေပေရဲ့ဒီကိစ္စကိုလေခဏလေးထားလိုက်ပါအောင်နော်သမီးတို့မှာအချိန်နေရှိပါသေးတယ်။နောက်မှချိန်ယူပြီးတော့စဉ်းစားကြတာပေါ့နော်။ဟုတ်ပါတယ်ခင်ဗျာ။အခုကိစ္စကိုလည်းပတ်တတ်နိုင်ဆုံးကြိုးစားမှာပါ။ကျန်တာလေးကိုဆက်ပြီးတော့ဆွေးနွေးကြပါလိမ့်။ကဲကောင်းပြီကောင်းပြီ။မင်္ဂလာဝတ်စုံကိစ္စကိုဆွေးနွေးမယ်။မင်္ဂလာဝတ်စုံကဘယ်လိုချုပ်ချင်ရတယ်လဲ။မြန်မာပြည်ကဒီဇိုင်နာနာမည်ကြီးတွေကိုခေါ်ပြီးတော့ဝိုင်းကြီးချုပ်ပုံစံနဲ့ချုပ်မလား။ဒါမှမဟုတ်ရင်သမီးလေးကိုကိုရီးယားလွှတ်ပြီးတော့ဇက်လန်းတွဲတဲ့ဝတ်စုံမျိုးချုပ်မလား။သမီးလေးကိုကိုရီးယားလွှတ်တာတော့ကိစ္စမရှိပါဘူး။ကျမတို့အတွက်ကတော့ကုန်ကျစရိတ်ကပါပါလေးပဲလေ။ဒါပေမဲ့အချိန်ရမရဘူးထင်တယ်။မမေတို့ရဲ့ဒီအင်းကြီးကိစ္စကိုလေသမီးဘက်ကအကောင်းဆုံးဖြစ်အောင်စဉ်းစားပြီးတော့ဆောင်ရွက်ပါမယ်နော်မင်းနော်။ဟုတ်ပါရဲ့။ဘာမှစိတ်မပူကြပါဘူးနော်။ကျွန်တော်လေးကိုသူဝင့်ဝတ်တယ်လို့မဝင့်မဝတ်တယ်လို့လိုက်ဝတ်ပါ။ဟုတ်ပါပြီ။ထားပါဒါဆိုရင်လေ။ဒါပေမဲ့မင်းတို့ကမှဒီဝဲကဘယ်ဒီဝဲထဲအဘယ်ဒီဝင်ထည့်ရမလဲဆိုရင်တော့မန္တလေးကစိန်မုတ်တာဆိုင်ဖို့ငါလိုက်နေရဟာမင်းတို့ရဲ့ကိုရီးယားတော်ဘောပြီးဝတ်စုံချုပ်ဖို့စဉ်းစားနေရတာခင်မီဝတ်စားရဖို့ပြောခင်မီရဲ့ဒီဝင်ထည့်မှာကောင်းမှာပေါ့ဗျာအမေရိကန်ကကမ္ဘာကျောင်းကတုံးမြဖွဲ့မကောင်းဘူးလားဟာငတုံးမြဖွဲ့ဆိုမှတော့ဒီမင်္ဂလာတော်ဘယ်လိုမှကြက်တည်မှုမရှိမှာမဟုတ်ဘူးဟုတ်တယ်မရှိမှာလို့ဘယ်မှာမှကမ္ဘာကျောင်းလာလိကမ္ဘာကျောင်းမင်္ဂလာတော်မှာကမ္ဘာကျောင်းဒီဝင်ထည့်တယ်ဓမ္မတော်ဘောကြမှာပေါ့ကဲပါဘေဘေရဲ့ဟိုတမတို့လေဟိုတီဝိုင်းကိစ္စကိုလည်းနောက်မှအချိန်ယူပြီးစဉ်းစားကြတာပေါ့နော်ခင်ဗျာဟုတ်ပါတယ်ခင်ဗျာကျွန်တော်တို့လေအမေရိကန်ငတုံးများအဖွဲ့မရရင်တော့မှဖင်လန်ဂရုံးများအဖွဲ့လောက်တော့ရအောင်ကြိုးစားပြီးပါမယ်နင်းလားကာရိုဘေးဆိုတော့ဘူးဆိုမှာတခါယူရငါတည်းကတော့ပို့ဆိုတော့ဝတ်ကဝတ်ကဟေးဟေးဒီကစကြရမှာဆိုခိုင်းညာခင်ဗျာရာညင်းမမှုနဲ့တိုက်ပုံတွေဖြစ်နေပြီခင်ဗျာဟမ်ချစ်ရမလို့ပြောရင်ခါတော့တချင်းကိုခင်ဗျာဆိုလို့ရဟင်ခါတော့ပြီးရာနေနေတော့တော့တော့ပါတော့တော့တော့ပါတော့ပြီးလို့ရတော့တော့ပါတော့နော်သမီးတို့လေခင်နိုင်တာလေးတွေပဲလှူပေးကြပါလားဟုတ်ပါတယ်ခင်ဗျာကျွန်တော်တို့နှစ်ယောက်လေမင်္ဂလာဆောင်ဖြစ်အောင်လို့ဖြစ်နိုင်တဲ့စကားလေးတွေပဲဝိုင်းပြီးတော့ပြောကြပါလားနောက်ပြီးတော့အစ်စ်နေရကြံသေးတယ်ဘိတ်သိစီရောဘသူယူမလဲလို့ပါလို့အဲ့ဒါလည်းငင်းအောင်ပါခင်ဗျဟုတ်တယ်ဟိုနောက်ပြီးတော့လေပန်းဘသူကျင်းမလဲဆိုတာလေဟိုငင်းကြအောင်ပါပဲမလားကျော်သမီးအမေတို့ကကို့အစ်စ်နဲ့ကိုလေအမေမှဒီသမီးလေးတယောက်ချက်ရှိတာချက်ရမယ်ဂလိုင်းပေါင်ကိုချက်ရမယ်ကို့အစ်စ်ကိုမမီဘူးဆိုတော့စားရည်လေလက်ရင်ခံဘူးတင်သားနေပါလေပြောရပြောရမယ်ကို့အစ်စ်ကိုဘယ်လိုလဲဆိုတာသိတော့မှာပေါ့မိမှာပေါ့ဘယ်ပြောရမလို့ပါနော်မိမကောင်းရပြောတယ်မှာကိုလေးတော်ပြီငါဆုံးခဲ့တယ်ကနော်ပြန်ရအောင်ကိုယ့်ရဲ့ကိုယ်ပြန်ပြီးနဖူးကလက်တည်းနေစမ်းလာတို့တို့အရှင်းကိုမိလားမမိဘူးလားဆိုတာကိုယ့်ကိုပြန်စမ်းလာပြန်ရအောင်အာခရစီကမလို့ရှိလို့ကျန်နေကြည်ပါအလုံးကြိုက်အရှင်းမရှိရဲ့ကဲဒါလေးလေးကြိုက်နေနားလေတာဘာမှနားလေတာကန်းစားမို့ဘူးဟောခဲ့ပြန်ပြန်မှာကဲဟုတ်ပြန်ပြန်ပြန်လေးပြန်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 ပြန
းချမယ်မထင်ပါဘူးတူမလေးရဲ့ငယ်စဉ်တောင်ကျင်းနေရလေအဲ့လိုကြွားချင်းဝါချင်းနဲ့စိတ်ကြအဲ့လိုဖြစ်ကြတာဟုတ်ဟိုအကူကြီးတဲ့မမရလေငါတူမလေးကိုတကယ်ချစ်ပါလေတူမလေးရဲ့ချစ်တယ်လားပြောကြတာပါကိုထုတ်ခေါင်ရဲ့အဖေနဲ့မေကိုကြားတော့လဲလေဘာတစ်ခုမှအစင်ပြောင်းမပြောပေးကြအဲ့ဒါလေဟိုနှစ်ဖက်နှစ်ဖက်ဟိုပြန်ကြရင်လေအဲ့လိုဖြစ်သွားတာကတူမလေးရဲ့ခုလေလေဇလန်းထွက်ပြန်ပြီတော်လေးတည်လားပြပြရောမမေရောလीသူတို့သဘောတူတဲ့သူနဲ့တမီးကိုပေးစားမယ်တဲ့အဲ့ဒါပဲငါတို့ရေနော်အခုဖြစ်တဲ့ပြဿနာငါတို့ကြွားဝါကြလို့ဖြစ်ကြတာအဲ့ဒါစိတ်မကြပါနဲ့ကွာနောက်တော့အဆင်ပြေတော့မှာလူလေးရတာအဆင်ပြေမယ်ပြောနေတယ်ဒီကကျွန်တော်သူတို့သဘောတူတဲ့မိန်းမနဲ့ပေးစားဖို့လုပ်နေမိပြစိတ်ဆိုးတော့ခဏပြောတာပါနောက်တော့လည်းအဆင်ပြေတော့မှာပေါ့ဒီလောက်ကြီးပြဿနာတက်သွားတယ်ဘလို့အဆင်ပြေမှာလဲဗျဟုတ်တူမလေးရဲ့အစိတ်ဆုံးလို့ပြောတာပါအတူမလေးကိုမြောက်ကလေးတကယ်ကိုချစ်စစ်ချစ်မှန်နဲ့ချစ်တာအကြောင်းလေးယူမြေချပေါင်းရမယ်ဆိုရုံဒီမှာမေုံကအကြံညာတစ်ခုပေးတယ်လူကဟိုမင်းအဖေနဲ့မင်းနောက်ဆုံးအချိန်ထိတင်းမာနေဦးမယ်ဆိုရင်ဘာမှစဉ်းစားမလို့ခိုးတာပြီဟုတ်ကဲ့အတူပါလိုက်တော်လေးရောတမီးရောအနည်းဆုံးတော့ခိုးရလဲပြီလို့ရှိရင်ဖြစ်ပါမလားဘာလို့မဖြစ်ရမှာလဲဟင်တမန်ကြီးရဲ့တမန်ကြီးတွေ့တော်လေးပါလေတော်လေးတွေ့အမေဆရာကောင်းလေဦးလေးဦးလေးရလေဗျာရေးထဲမှာပွဲလန်တော့ဖြာခင်းနေသေးတယ်ဒီကဖြာခင်းတော့ဘောပေါ့မင်းတို့အားပေးတာငါတို့အရေးမကြီးပါဘူးမင်းတို့အရေးကြီးတာငါပြောတာဟုတ်တယ်မလားဆက်ခါလာစာပါဒါလေးအများဆင်းနေတာတော့ကြည့်လားစာမလို့တော့မလားဦးလေးအကြံပေးတယ်ခိုးပြီတဲ့ဟုတ်ပါဒီမှာတော်လေးရလဲအဲ့ဒီတိုင်းနေပြောလာတယ်သူစားပါလို့မယ်လို့ပြောရသူစားချောက်တယ်ဟွန်းသူစားလည်းဘာလို့ချောက်တာလဲဦးလေးရောတော်လေးရောပါမယ်ကိစ္စတော်လေးရလဲအဲ့လိုပဲပြောပါတယ်သူစားကိုမခွဲနိုင်တော့ဘူးကွာသူစားတက်ပြီးငွေမှဖြစ်တော့မယ်သူစားလည်းလေကိုတို့ခေါင်းနဲ့ခွဲပြီးနေနိုင်မအောင်ကိုတို့ခေါင်းနဲ့ခွဲပြီးနေရလို့ရတယ်သူစားကိုအစာငတ်ပြီးအသေးခံလိုက်မယ်လို့စိတ်ပူထားတာဒါမဲ့လေသူစားအစာမခံနိုင်သေးလို့အဲ့လိုမလုပ်သေးတာနော်ဟင်ဟုတ်သူစားတိမ်မာတော့မကြောက်ပါဘူးဟိုဘိုက်ဆာမာကိုလည်းကြောက်တာသူစားဘိုက်ဆာမာကြောက်တယ်ဆိုမှသတိရတယ်ကိုယ်ကအိမ်သားတွေကပြောနေတာအဲ့ဒါသူတို့အချက်ကင်နေတာလေသူတို့ကအိမ်သားတက်ချင်မအောင်နိုင်အဲ့ဒါကြောင့်မလို့တနေ့ကအိမ်သားတွေမှာဝင်ထိုင်နေတာကိုတို့ကတကယ်ပဲခိုးပြဖို့ဆုံးဖြတ်လိုက်ပြီလားအော်ဒီတနေ့ပဲရှိတော့တယ်လေအဲ့လိုမှမခိုးပြလို့ရှင်သူတို့ကမိမပေးစားတော့မှာအဲ့မိမကတော့မယူနိုင်ဘူးခုံကြီးပဲဝစ်လိုက်ပေါင်းကြီးဟုတ်ကြီးကိုတို့ကသူစားကြံရပြီတိလားဘာကြံနေလဲနော်ကိုတို့ခါလဲကိုတို့ခေါင်းမိဘတွေရောသူစားရဲ့မိဘတွေရောကြောက်ရတဲ့ဆရာတော်ဖုန်းကြီးရှိရလေလာကျလို့ရုံလိုက်တိုက်အကားရဦးသိမ့်တော့မဟုတ်လားဘာတော့သိမ့်ရမှာလဲဗျာခမညာ24နာရီတော့တွင်ဆင်းပြရ24နာရီတွင်မှာမဆင်းလို့ရှင်ခမည်းတော်တရားဥတွေအရအေးယူချလိုက်ဟာဟာကောပုံငွေတို့ငွေတို့ကုမ္ပဏီလီမိတဲ့ဟာကောကုမ္ပဏီလီမိတဲ့ဘလို့ဖြစ်တာတုံးရာအော်အဲ့ဒါဒီလိုဟိုကုမ္ပဏီကြီးဝတ်တိုးတက်မှုအတွက်အဲ့ဒါဘင်းဆရာကဖယားမှာဆိုင်းမုတ်ပြပြီးရေရရချေရမယ်ဆိုလို့အမလေးတူလိုက်ကြဗျာဟုတ်လားကျွန်တော်လည်းဒီမှာဆိုင်းပုံနဲ့ဖယားမှာရေရရချေရမယ်ဗျာအေးဒါတော့အဲအနှစ်ခဏခင်ဗျားဘယ်ဖယားတို့ငါရွှေတကုံလေအရွှေတကုံအေးအမလေးဗျာကျွန်တော်ကဆူးလေဗျာဒါတော့မယ်တော့ဟုတ်ပြီဗျာကျွန်တော်ကဆူးလေတောင်းမှမာတဲ့မားရေကျမကိုရက်ကလေးနည်းနည်းလောက်ချိန်ပေးပါကျမလေကျမပေါ်မှာတည်နေတဲ့အကျွေးကျမပြေလျောင်ဆက်ပေးပါမယ်ပေးမယ်ပေးမယ်နော်ကြောက်ဘယ်နဲ့တော့စိတ်နေရွှေတွေကိုအကျွေးဝရတယ်
ทำไมเวกงตระเนี่ยไก่หนีเอาลูกไปพูดเวยอะไรแบบอะไรอะกูจะไม่ปีไหนลูกจ้าตัวอะไรวะไม่ปีไหนลูกพี่มาละที่ท่าเราไม่พูดไอ้ย้อมไว้ลงนี่ละจริงเล่นเล่นมุ่งเนี่ยช่วยช่วยคนจีนตาเปล่าที่รู้เราไม่พูดไปเนี่ยจะมาดูมาโกงเนี่ยพี่นั่นนี่ละน้าเบียร์นี่ละที่โกงนี่ได้ไก่กะเลยห้านี่ละก้าเลยห้าสี่ละโกงเป็นนี่อะไรห้าเบียร์ไม่ปีนี้อะไรจะมาเสียชีวิตอะไรแล้วเราจะสาบุรีเพื่อไปมาเอ้ยน่ารอดเลย ลุงเลี้ยงใช้เบี้ยวจะมามาย่าเสียเสียโทรอะไรอ่ะอ่ะโทรอะไรเลยอ่ะโทรอะไรย่าเสียเบี้ยเสียชีวิตเราเบี้ยเนาะใช้ส่วนหนึ่งเราตีข้ามาเขาทำให้เขาจำบอกยังไม่ติดอ่ะเบี้ยวเลยจีโม่จริงเนี่ยสักกะลงเนี่ยโม่บอกมาเสียวจู่ๆถ้าไม่จู่เอ็นยี่จู่เรามาสั่นไหนไม่ได้ตู้โก้ตัวเท่เชื่อผมสิมาลุงเลยสับหัวจู่จ้าก้าวจีมาเลยเจ้าเลยสับมาวะเนี่ยมันอาจจะตัวบ้าจ้ะมันนั่นแผ่นมาผมยาบี แกผู้ชี้เช่นแม่เบี้ยวแม่จะเลี้ยงสัตว์มาละเชื่อกูแค่มาละเบี้ยวลูกคนนี้มาเลยลูกคนเจ้าไรก็เจ้าไรอยู่มาละป้าอยู่มาช่วยอยู่มาละเนี่ยไอ้ลูกเบี้ยวเบี้ยวอยู่ท่าเดียวกูซาช่วยอย่างมันเนี้ยแกปะในงานเจ้าหัวเป็นมันเนี่ยยามาหัวเป็นปีเออไม่ใช่มาหัวเป็นรู้สิในงานเจ้าเป็นต่อป้าในงานเจ้าเลยเรียนในงานเจ้าแกปะอยู่ท่าเดียวช่วยมันไปรู้อะไรหรือเชื่อกูไปดังแม่จริงหรอ นายเงี้ยอยู่ไม่ติดสิยังไปดูอ่ะยังไปสู้แบบยาวอยู่ยังไม่ติดนะเด็กชายไหนเงี้ยเจ็ดที่สองคงพี่สิลูกจีนไม่รู้ยังตายยังไม่ติดสิมิงลาบุรีมาสิจะนอนกูได้ไหมไม่ติดชีวิตอยู่จะนอนกูได้ไหมไม่สายอยู่โอ้สวยสูงสวยสูงโอ้ได้ยังไงก็ได้บอกเนี่ย干嘛去？跑龙的吗？第一遍别干那维多利亚。干嘛去？有事没呢？Happiness，尤里。哦。公公表妹呀，不理想，一些人民呐，全是的。哎呀，那民民族的，民个啦，配啥不嘞？就那过来，因为英语配啥也别个啦。哦，英语。说啥啥啥啥啥。大家伙，哦。 จนเอาโยกจีบีว่าโยกจีโน่เลยครับเนี่ยงานอะไรเราบอกเนี่ยครับเนี่ยเนี่ยจงงานอะไรบ้างเนี่ยงานอะไรบ้างกว่าจงงานอะไรบ้างเนี่ยงานอะไรไม่ดีโอ้จงงานอะไรไม่ดีจังว่าโอ้โตจ้าว่ารู้ไปรู้อะไรไปดูงานอะไรมาเยอะเลยอยู่เลยเขาเข้ามาโอ้จนเอาเหตุอะไรไปสามวันเนี่ยพักยาวไปเลยโอเคโอเคเอ็มบ้างบ้างใช่ใช่ใช่ยังงงได้ดีตาจีโอ้เร็วเร็ว เลี้ยเลยด้วยตัวเชียงพายเลยเนาะตัวจะจะนรกเมืองลามาสาวเมียเนี่ยเอออู้ฮังก้าทอปูโบด้วยตูดีดอตตาหมาวงเวียนทุกขังนี่อู้เวโตทอชุยโมด้วยตูดีดอตมีแม่โมมีตุจารุดีขนาดขนาดขนาดเรียกว่าขนาดอะไรมาเลยเจ้าเนี่ยเนี่ยไม่รู้ว่า จีโน่เองฮ่องกงจุดนู้นมาดิวิซ่าผมไม่เคลียร์เลยฮ่องกงกุมรีมันจะได้ยินดามนิชินเดสวยอะไรนั่นเท่าไหร่เฮ้ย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 เฮ้
ေချောင်းကုမ္ပဏီလို့ပါထည့်လိုက်ပါတော့အဲလေချောင်းနေမဟုတ်ပါရေချောင်းကုံချောင်းသုံးချောင်းလို့ခဲ့မယ်လေချောင်းရေချောင်းနော်ပုံအဲကုံချောင်းကုမ္ပဏီထည့်လိုက်ပါအခုကြီးအခုကြီးကုံလေမရှိတော့ဘူးကိုရအဲမသာမရှိနဲ့ကိုတော့ရှိရဘူးလေခလေးတွေကုံချောင်းထည့်ပေးတာကသာမရှိနဲ့ကဲကဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းကောင်းထဲဟုတ်ကဲ့ဟုတ်ကဲ့ဒီကြောင့်ကောင်းကောင်းလေးကြောင်းဝိသိဇာယခဏလာခဏလာကိုကျမယောက်ျားရဲ့နာမည်နောက်မှာလေဂုံမုတ်ကလေးထည့်ခါကျမနာမည်နောက်မှာဂုံမုတ်မထည့်ငုံစီစီဖြစ်နေမှာပေါ့နော်မှန်ပါအဲ့တော့ကျမနာမည်နောက်မှာဂုံမုတ်ကလေးထည့်နေပါဘူးလူများကြာဆက်ချုပ်သည်ဟုတ်ကဲ့အဲ့ဒီမှာအင်းဒီမကောင်းလားမကောင်းနဲ့ခဏလေးနော်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုလိုဓာတ်လိုက်တာဒေါ်ပူပူအထေချုပ်စိတ်လို့
တော့ဒါဒါလေးဆိုတော့ဒါဒါကိစ္စတော့ဒါတော့ရနော်အဲ့လိုထည့်ပြီနော်ဒီမှာဘိတ်သိစရာသူ့နောက်ကဂုံဘုတ်ထဲမှာတော့ကျုပ်နောက်ပါလေဂုံဘုတ်ထဲမှာဖြစ်မှာပေါ့တော့နေပါနေပါအခုကျုပ်ကမဟင်းငါရောင်းနေတာလေဟုတ်ကဲ့အဲ့တော့ MD မဟင်းကန်ဖိတ်သမားရှိမင်းပါဘယ်ကောင်းမလဲဆိုတော့လေဘယ်လိုဖြစ်မှာလို့အာမင်းလည်းဒေါ်ရွှေမို့ MD နော်အဲမဟင်းငါကျတော့ MHK ဒေါ်ရွှေမို့ MD MHK မဟင်းငါ Company Limited အဲတဲ့သူထည့်ဦးမလဲသူထည့်ကြအောင်မလဲအိုင်တော့ထည့်ပြီးပြီပြည့်စုံမယ်ဒါဒါမင်းမင်းနောက်ပါလေမင်းမထည့်ဘူးသူကထည့်တန်ခါထည့်ထည့်တော့ပါပြီဖြစ်ထည့်မနေနဲ့တော့နော်အဓိကကျွန်တော်တို့မြန်မြန်မင်္ဂလာဆောင်ပြုဖို့အရေးကြီးတယ်တမီးအမင်းငယ်မင်းတို့ကပါထည့်မယ်ထည့်နေတယ်ကွန်ဘုတ်တွေထည့်အပိတ်ကြကုန်းလုံးရေချောင်းလေချောင်းတွေကုန်ယူတယ်ထည့်ပြီတော်ပါပြီဖေဘာမှမထည့်တော့ပါဘူးပြီးတော့ဟာကြီးထည့်နေရမယ်တကယ်မင်္ဂလာဆောင်တော့မှမဟုတ်ဘူးတော်ပြီတော်ပြီဖေအဘအကိုကြီးဟိုကျွန်တော်လည်းနည်းနည်းထည့်ကျင်တယ်ဟိုကျွန်တော်ကဲဖောင်းနဲ့ဟိုဂွင်းလာသွေးမေးလေးဘီဒီစီဆိုအဲ့ဒါကြီးထည့်ကိုကြီးဟာဟဲ့ကောဘီဒီစီဆိုအဲ့ဒါအရေးကွာခွင့်လာရဲ့နားတယ်လားအကိုကြီးအကျမထည့်မယ်ကျမထည့်မယ်ဟိုကြွေမျိုးဘေးကနေပြီးတော့လေ AIDS ဟဲ့ဗိုင်းညာမအဲ့ဒါကကုလာနတ်တိဆဲမရှိဘာမှမသိပဲနဲ့ရှင်မောင်ရုံးမှာဒေါက်တာမှာငွေကဲ့ရေးစကူရေကဲ့ရေးစကူလို့မရဘူးဘာပါဟောပြည့်တဲ့လုံးကြီးခဲခဲခဲအားလုံးကဂျင်းနဲ့ကြပြီဆိုရင်တော့ကျွန်တော်ဖိတ်စာဒီတိုင်းပဲရိုက်လိုက်တော့မယ်နော်ဒီတိုင်းပဲရိုက်ရိုက်နောက်တစ်မျိုးပဲရိုက်ရိုက်အဲ့ဘို့လေရင်နဲ့ပဲဝေဝေကျွန်တော်တို့မင်္ဂလာဆောင်ပြဖို့ကအရေးကြီးတယ်ဟုတ်တယ်နော်ဖိတ်စာရိုက်ပြီဗျာမလောက်လားဖိတ်စာကတော့လောက်ဗျာဒါပေမဲ့ဒီလိုဗျာကျွန်တော်ညံ့မှသတိရအဖေလေးအမေလေးတော့မပေါ့နောက်တစ်ခါကျွန်းမိုးတွေကညီကောင်မတွေသူတို့နာမည်ပါလိမ့်ကျင်တာပေါ့ဗျာအကုန်လုံးလည်းအကုန်လေးကြီးပဲမထည့်လို့မရဘူးအဲ့ဒါဘုတ်ထဲမှာဖြစ်မှာအကောင်ကြီးဘုတ်လေဒီကောင်ရိုက်ပြီးနေပြီလေဖိစာထည့်ပြီးလဲထက်ထည့်ရမှာပေါ့ဗျာထည့်ပြန်ရိုက်ပေါ့ရှင့်ဩရိုက်ပြီးရိုက်ပြီးခင်ဗျပြန်ထည့်မှာတော့ကျုပ်တို့ဘက်ကလည်းခင်ဗျားလည်းလုံးမှာပေါ့ကျုပ်ဂျပန်မှာလေဟိုသုံးဝက်ကတူတူမတူမလေသုံးမလေသုံးဝက်တူပဲအဲ့ဒါထည့်ရအင်္ဂလန်မှာလေဘာလဲ抓呀也没奶奶，没抓呀也没奶奶，嘿。